ဟုတ်ပါဘူး။ပူရင်လည်း50
말씀에 사랑하는 것도 고마워. 양양. 우리의 나이, 얼굴이 아시네. 고난이도 돕기도. 어? 어? 그리고 내가 오래 가마, 우생어, 만약에 오래 후생어 나오면 지고, 대학원에 가면 진로에서 모부시아로 변신이 후반에 비하고 간이 비호자라 기대해도 우선은 대학원에 아메리티네 호발이네. 그래서 우선은 민계인 들어가는 우리네 띠인 띠에 따인 띠인 띠에 따인 양식이라 메인 말하는데 그래서 지금 백미로만 타임이잖아요. 메인 เตียนน่ะปิโลชิเนี่ยตัวเนี่ยตะนาปิโลชิเนี่ยตะนาปิโลชิเนี่ยสงามะเนี่ยเตียนแท้อ่ะตะนาเตียนน่ะตะนาเตียนแท้เนี่ยอะปิโลมาเอซะโตตะโตมาชิเนี่ยตะตะวะเนี่ยเซยะทุกข์ก็ลุ่มหมดจักดีกูเนาะพระองค์พระองค์ตางะกูกูอายุปิโลมาติสสาขึ้นเนี่ยปิยินเมตตาปุเนี่ยปิยินทุกข์ก็ปุเลยยีเสตทุ่งชะอะญะตันปิกูปีมาพระองค์ปีมาติเตด้วย ขมันจีนอกจากนั้นนานๆแล้วก็จาเลยครับจาล่ะครับยาเราไปตะเนาะเกฮุเอ้อโอเดดีเยไปตรงนี้มาณลงปีนผิดนี่ล่ะโหสิทธิ์แค่มาซ้อยนี่เลยสกาเลยอ่ะครับขณะคือสกาเลยเนาะครับขณะนี้โหขณะนี้โห ขณะนี้มาเว้ยขณะนี้มาเว้ยဆိုတော့မြန်မာစကားမှာရှိတယ်ခဏပါခဏဆိုတာဘာလို့ပြောတာမကြောက်ဘူးလို့ပြောတာခဏလေးဆိုတာမကြောက်ဘူးဟုတ်လားခဏလေးဆိုတာမကြောက်ဘူးအဲ့ခဏဆိုတာလေးဦးဇင်းကနှလုံးသွင်းပြန်အဲ့ဘာလဲရှင်လိုက်ကြလဲဆိုတော့ဘုရားတို့တို့တော်ကဘဝတစ်ခုရတာဘာဘဝရတာ ဘဝဘဝဘဝရကလည်းဘဝရကဘုရားဘဝလေးမြင်ရတာဟုတ်လားမြင်ရပါဘူးအဲ့ဒီလူဘဝကြီးကအချာလေးကခဏလေးခဏလေးဟုတ်လားမြင်ရပါဘူးအဲ့ဒီခဏလေးတော့တွင်းမှာကဥစ္စမမှာတဦးနဲ့တဦးဆုံရတယ်တမိသားနဲ့တမိသားဆုံရတယ်နောက်ဆုံးကိုကုံပြောဒီမိသားနဲ့ဆုံရမှာပေါက်ပွားလာတဲ့မိသားစုတစုလုံးတော့မှာဒီလူဘဝခဏကလေး ตะตะโลอตุนี่เว้ยไม่ใช่ป่ะครับไม่ใช่หรอกหรอครับมันสิหรอล่ะครับตะชู่ส่วนอมีปิยะตะเนียมาชื่อเนี่ยตาตะมีปิยะตะเนียมาชื่อเนี่ยเว้ยหรอล่ะอตุส่งละดานี่อ่ะครับขณะนี้ขณะนี้หรอล่ะครับอันนี้โนว่าอปองเต็มไม่สวยเลยส่วนในดีใจเว้ยพอจ้องเต็มๆจ้องลาชิงๆจ้องมาขณะส่งละหรอล่ะอะตะยี้ตัวเนี่ยตะยี้มาขณะส่งละอลุ้งต้องกันยะเลยอลุ้งต้องเนี่ยมาขณะส่งละ อโกโนอ่ะครับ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 
ตัวมันจะเอาทานเอาล่ะได้ครับครับตัวมันจะเอาเลยดูดิส่งย้ายครับครับครับดีกว่ามองเนี่ยมองเนี่ยดูเลยส่งย้ายครับครับพอนี้ย้ายมาเนี่ยบอกว่าตัวดูก็เลี้ยงมาแต่พอว่าลงปู่น้ํามาไอ้มองเนี่ยอตุนี่มาสมมุติเลยนี่รู้ไม่ครับไม่ครับตัวบาล่ะครับแต่มองเนี่ยดูเนี่ยดูนี่รู้ไม่ครับกูคิดแต่ดูเลยไม่ครับอตุนี่รู้ไม่ครับบลาตัวนี้ไม่เนี่ยครับครับไอ้ขนาดนี้มา ไอ้ขนาดนี้ฮะอุ้งนู้นมาไอ้ขนาดสุดเลยตะโบนี่อะไรกูมันต้องได้ยาดิจงโซนี่เนี่ยขนาดนี้กูเว้ยเอาจริงๆพี่น้องมาโลมาดิพี่โดดาดิพี่โมฮาดิพี่ไปละตายวันนี้ด้วยมาควายไหนมาควายได้พี่แต่ลองมาควายไหนมาควายได้เลยพี่ที่ทุกจงโซนี่ละขนาดนี้เว้ยไอ้ขนาดนี้ฮะ ตั้งนี่ละนั่นนี่ละงานนี่ละเซนนี่ละเราไม่เบี้ยวไหนมึงบอกเอาละตามไปไหมขนาดนี้ลูกว่าลูกนี่ยังไงลูกว่าก็ตามอยู่ไว้ที่อยู่
ลูกบัวตะตันสุดาปู่กูเนี่ยว่า85ปีแต่ยောက်တော့เนาะนอกต่อไปอ่ะป่วยโทนาก็นิตยาแล้วมาป่วยนิตยาแล้วมาป่วยเลยสุขภาพเป็นด้วยนิตยาโหตะนิดสุดตอนนั้นเราก็เลยนี่มาสั่งว่าไม่พอ2500ชอบเสร็จจ่อตัวไปสุดแล้วก็จ้ะรอตะตันน่ะ20เนี่ย5นี่จ่อๆสุขละเออเราเนี่ยหลูนี่ตะตันน่ะ85เนี่ย5นี่เปี่ยวๆไว้สิ ဟုတ်လားအဲ့ဒီကောဇာနာနဲ့ကောဇာနာနဲ့တော့အပြည့်အများနဲ့တော်တော်ရှားတယ်ဟုတ်လားအဖုံးသားရလူတွေဟာတက်တန်းရဲ့သုံးပုံနှစ်ပုံဆိုတိကြတာများတယ်လေဟုတ်လားနော်ဟုတ်ကောဟုတ်များတော့အပြည့်လေတော်တော်ကိုတိကြဒီခေတ်ဒီကာလဒီမှာတော်တော်တိကကောင်းမှာတော်တော်စိတ်ထားကောင်းမှာအသက်ရှင်ရ ไปล่ะจําได้ดูดิก็เงยๆเลยตีซอดแล้วตรงเลยๆเลยงาเลยๆเตยเลยๆยาดิยาดิตบออกมาล่ะตบออกมาครับอะกูตะเรงล่ะไปมาติไล่ดิสมมุติเช่นโกแท้เงยเลยกะเลตลอดเวลาติดอีกอ่ะยาดิอะตะเรงล่ะมาติเยอะบาลุเลยสรอ๋อดีเงยเลยเนี่ยติดล่ะดีเงยเลยเนี่ยติดเลยไปอ่ะครับล่ะ องค์นั้นเต็งกันนี้ล่ะบลาเวจันทร์เลยขณะนี้เลยครับตบป่ะล่ะครับตบป่ะล่ะเอ้อโอเซนตรอรู้นี้แหละตรอรู้ล่ะครับขณะนี้เลยเนี่ยก็มีสุญิงสึกแค่ชื่อได้ก็ทีนะมะก้องน่ะลงไปเต็งมะก้องน่ะลงไปเต็งก้องน่ะลงไปเต็งตาบัวล่ะเอ้ยสึกนี้ได้นี่ တော့ကဒီနေ့ကျမ်းစာကြာလို့ပါပါပါဟုတ်လားပါပါပါခုနကတော့ဘာလို့ကိုကိုကိုတော့ခဏလေးလို့မထင်ထားဘူးပါပါပါဟုတ်လားငါတော့တော့အကြာကြီးမရပါဘူးနေရာဥမှာဟုတ်လားငါညာတော့စိတ်မိတ်ဥစ္စာတွေအမြဲအကြာကြီးရှိနေလို့မှာငါပိုင်ဆိုင်ဥမှာငါဒီငါလားနေအကြာကြီးနေရာဥမှာဒင်းလို့နဲ့ငါဒင်းလို့နဲ့ဘယ်လို့ဆိုတဲ့စိတ်နဲ့ อาจารย์อาจารย์นี่โหลขึ้นเนี่ยด้วยโลภะนี้โทสะนี้โมหะนี้เอตตามิสิยะนี่เนี่ยโดมาบ่ผิดเลยนะปู่หลอกผิดหลอกครับเนี่ยล่ะครับผิดเลยล่ะครับผิดเลยล่ะครับผิดเลยล่ะโลภะฉิดาเนี่ยโทสะไม่ฉิดาเบหาปู่หลอกโลภะไม่ฉิดาครับผมมีมนาโลวนโตไม่ฉิดาเนี่ยมนาโลวนโตฉิดาเบหาปู่หลอก ဟုတ်ပြီနောက်ခုကြောင့်ပြင်မယ်တော်တော်တော့ကပူလောင်တာကိုကြိုက်သလားအေးချမ်းတာကိုကြိုက်ပြီပါဗျာပြီးပြီပေါ့ရှင်းနေတာပဲဟုတ်လားအေးချမ်းတာကိုကြိုက်ရင်ပူလောင်မဲ့လို့မဟုတ်ပါဘူးမဟုတ်နိုင်ဘူးတဘောပါလားခုနကတော့ဝါနေအောင်ဒေါသတွေနေအောင်မောဟတွေနေအောင်ကြင့်မယ်ဆိုရင်တနေ့တစ်နေ့အေးချမ်းတာပါဗျာတဘောပါလားပါပါဗျာ อาจารย์ดีละขณะนี้ขณะนี้ครับคือขณะนี้สุดาตุยนี้ขึ้นน่ะหุล่ะครับครับไปซะเลยกว่าทําไมซะกูไม่ใจหุล่ะไม่ใจเลยดิไปตะลีมะวะเกลีเวซ้าลูกอ่ะวะก้อยซะซ้าลูกครับครับตรอรู้ใจแค่นี้เนี่ยซ้าๆไม่ใจแค่นี้เนี่ยเวซ้าๆครับเนาะดิไปก็วะนี้เวซ้าลูกอ่ะโอซ้าเลยลูกครับครับไอ้ซ้าเนี่ยทําไมอ่ะอาจารย์ดีละขณะนี้อ่ะ ဟုတ်လားမှန်ပါဗျာဒီဘက်ကတော့ဘလောက်ကောင်းနေနေနေပဲထားတာထပ်ထည့်လို့မရတော့မရပါဘူးဟုတ်လားအဲ့တော့ဒီခဏလေးဘိုင်းဝါရုံနဲ့ခဏလေးစားတဲ့အခိုက်လေးမှာတို့ဘာလို့လောဘဒေါသဖြစ်နေမလဲမှန်ပါဗျာဟုတ်လားမှန်ပါဗျာအခုမင်းစားတော့ဘယ်ပြောသေးရမှန်ပါဗျာအကြံနဲ့ကြံနဲ့ကြံနဲ့သူ့ဘဝဒီမှာရက်နေတာတယောက်နဲ့တယောက်ဆုံရတာအကြံနဲ့ခဏလေး ခုလောင်းနဲ့ကိုလည်းပူလောင်းနေနဲ့အမုန်းတရားတွေပွားနေပါဘူး။ရှင်းလား။ရှင်းပါဗျာ။အမုန်းတရားပွားတာနဲ့မေတ္တာထားတာနဲ့ဘယ်ဟာအေးချမ်း။မေတ္တာပါဗျာ။အကုန်သိတာပဲ။မှန်ပါဗျာ။ဟုတ်ကဲ့လား။မှန်ပါဗျာ။ဘယ်မှာကောင်းတယ်ဘယ်မှာဆိုးတယ်အကုန်သိတာပဲ။မှန်ပါဗျာ။ဟုတ်လား။သိတော့သိတယ်။သိတဲ့အတိုင်းမလွတ်တာဖြစ်တယ်။မှန်ပါဗျာ။သုံးပါလား။ တင်းတို့တဲ့ဒီအောင်မနာလို့ငုံသားသားတာနဲ့မေတ္တာထားတာနဲ့ဘယ်ဟာအေးချမ်းလဲ။မေတ္တာပါဗျာ။ဘုရားမိမောင်မတို့ရောကအေးချမ်းတာကြိုက်တာပူလောင်တာကြိုက်တယ်။မေတ္တာပါဗျာ။ပြီးပြီလေ။
ဟုတ်လားဟုတ်ပါဘူးဆုံးရရအကြာကြီးလားခဏလေးခဏလေးပါဗျာခဏလေးအချိန်တိုင်းသူ့လက်ကိုဟုတ်ပါဘူးဗျာဟုတ်လားဟုတ်ပါဘူးအခုလိုပေါ့အခုလိုပေါ့ကိုစင်းတဲ့သူတော်ကောင်းကဆုံးဒါအကြောင်းရှိလို့အကြောင်းဆိုတော့လက်ရင်းအကြောင်းပြောနေဆိုရင်ကိုစင်းကဓမ္မပဋိက္ခဖြစ်နေလို့သူတော်ကောင်းကဟုတ်တာပါလားဖြစ်နေလို့ဟုတ်လားသူတော်ကောင်းတို့နေတဲ့နေရာကိုကိုစင်းရောက်လာတဲ့ခဏကလေးမှာဟုတ်လားတရားလ
ตบบ่ป่ะล่ะขณะนี้เอ้าพี่ตรงโน้นน่ะตรงโน้นเอ้าเปลี่ยนมาเปลี่ยนมาตรงโน้นน่ะตรงโน้นตัดสายในเนี่ยโอ้ขยี้สับป่ะล่ะคุณเนี่ยแหละคุณตั้วมาเนี่ยขยี้เสียอ่ะไอ้นี่โหเว้ยအဲ့ဒီချိန်မှာအဲ့ဒီခရီးဆက်ရမယ်ချိန်မဆက်ခင်ကြုံနေတဲ့ချိန်မှာဦးဇင်းနဲ့သူတော်ကောင်းတို့ ਨੇ ပရိပက္ခဖြစ်နေကြမှာခရီးကဘလို့ချိုးချိုးကဘလို့ဟုတ်လားဒါတူတော်ကမကြည့်တတ်ဘူးအချို့ကလည်းမကြည့်တတ်ဘူးဆိုရန်ဖြစ်နေကြမယ်ဆိုရင်သူတော်ကောင်းတို့ကအရင်တော့အေးချမ်းပါအောင်လားအေးချမ်းပါအောင်ဟောအခုတော့နော်ဘုန်းကြီးနဲ့ဘုန်းကြီးတို့ယဟန်တန်ခါနဲ့တရားတော်မှာနေတဲ့ဆုံးပြီးတော့ကတော့ဒါတူနဲ့တူမေတ္တာတရားနေတယ်နော်အကုန်လုံးပြုံးပြုံးစင်စင်လေးတွေမဲ့ဆက်လို့ပြောင်းမှာပေါ့ဟုတ်လားပြုံးပြုံးစင်စင်နဲ့မြင်တာတရားတွေအော်သူကတို့ကိုမျက်စောင်ပြားရဲ့အဆုံးမတွေလာခေါ်တာလေအဆုံးမတွေလာတာဟုတ်သလားဟုတ်ပါရဲ့ပြန်ပါသလားမပါရဲ့ပြန်မေးလိုက်ခေးလိုက်နေဘလို့ဖြစ်စရာဘလို့အေးချမ်းလို့ဟုတ်ပါဘူးဟုတ်လားဒါဆုံးလားအချိန်ကြာရင်မဟုတ်တော့ခွန်ခွန်ဟာဘောပါကလားအဲ့ဒီလိုပဲဦးစင်းနဲ့တော်တော်ကိုဆုံးတယ်လို့ပဲလူ့ဘဝကြီးထဲမှာနော်လူမှာဖြစ်လာတယ်ဆိုတာကိုယ်တို့အားလုံးကတန်ဇာရာရဲ့အကြီးဘွားတွေပါပါဗျာ။ဘာလဲ?တန်ဇာရာကြီးရှင်လာမယ်။နော်ဘယ်ဘဝမှာဘာတွေဖြစ်ခဲ့မှန်းလဲ?မသိဘူး။နော်ဒါမှမဟုတ်ရှင်လာရှင်လာနော်တန်ဇာရာထဲမှာဘဝလာလိုက်အခုဒီဘဝတော့လူဖြစ်တယ်ပေါ့လူမဖြစ်ခင်တော့ဘာဖြစ်ခဲ့လဲတော့မသိဘူး။တခုခုတော့ဖြစ်ခဲ့ပါမယ်။နော်တုံးတဲ့ဘဝထဲမှာဘဝဘာတော့ရှိခဲ့ပါလဲ။ဟုတ်လား?မင်းရဲ့ကြရလားဖြစ်ဖြစ်ဖြစ်မတလေးဆံဖြစ်ဖြစ်ရလားဖြစ်ဖြစ်ဖြစ်မပိတ်တာအတူတကယ်ဖြစ်ခဲ့ရလားဖြစ်ဖြစ်ဖြစ်မဒါမှမဟုတ်နတ်ကြီးကလာလာလဲဖြစ်ဖြစ်ဖြစ်မဇမကြီးကလာလာလဲဖြစ်ဖြစ်ဖြစ်မသူမြင်နေရတယ်ပေါ့ဟုတ်လားနော်အဲ့ဒီလိုလာတယ်လာပြီးတော့အဲ့ဒီကနေတော့အခုလူဘဝထဲရောက်လာတယ်လူဘဝခဏကလေးထဲမှာဥပမာပြောလို့ခရီးသွားရင်းနဲ့ဥသမဇရက်ကလေးတစ်ခုမှလာဆုံးလို့ပဲပါပါဗျာဟုတ်လားလူဘဝဆိုတဲ့ဇရက်ကလေးထဲမှာလာဆုံးရတယ်လာဆုံးပြီးတော့ဖြစ်ပြီးရင်ဒီစီရထဲမှာပဲနေရှင်လို့မရဘူးလေဟုတ်လားခဏတစ်ခုလာနာတယ်အမောဖြေတယ်ရိတ်ခါဆုတယ်နော်ရိတ်ခါဆုပြီးရင်ရိတ်ခါလည်းဆုပြီးပြီးအမောလည်းဖြေပြီးရင်ရင်ကလည်းဖြေပြီးရင်ဆက်ွယ်ပါပါဗျာတော့ပါလားပါပါဗျာအမကြီးကိုဆက်လျှောက်ပါလေဗိန်းလမ်းလည်းတော့မသိဘူးပေါ့အောင်းလမ်းကောင်းလားအထက်လမ်းကောင်းလားတော့ဒါကိုထုတ်သွားတဲ့ရိတ်ခါမဟုတ်ဘူးဒီတာပေါ့ပါပါအဆက်တော့ကွာအဲ့တော့ရောက်လာတဲ့အခိုက်အတန့်နေဇရက်ထဲမှာကျုံနေကြနော်ဇေယျထဲမှာကြုံနေကြတော့ဒီဇေယျထဲမှာသူကလည်းနေမယ်သူကအချင်းချင်းဒီမှာသူကခံရတာနေမယ်ဆိုတဲ့ပုံစံမျိုးဇေယျတို့တွေမှာလူတွေမျိုးစုံတော့ခရီးသွားတွေမျိုးစုံတွေ့နေရပါဟုတ်လားအဆင်ပြေတဲ့လူတွေရှိပါဗျာအဆင်မပြေတဲ့လူတွေရှိပါဗျာဟုတ်လားတော့ခရီးသွားတော့ဇေယျထဲမှာခံနေတယ်ဥပမာခမင်းဆိုင်ကဆိုင်ရောက်သွားတယ်တော့ဒီခေတ်ကတော့ဇေယျမရှိတော့ဘူးတော့ခရီးသွားလာတယ်ဆိုခမင်းဆိုင်ခမင်းဆိုင်ထဲမှာရောက်သွားလိုက်တယ်ဆိုကြည့်လိုက်ရင်လူတွေကရောက်တော့မျိုးစုံမတရားသားသမီးတွေနော်အစင်သားရှိတဲ့လူအစင်သားရှိတဲ့နဲ့တို့တို့တွေကိုစားတယ်ရှိရလေးစားတယ်ဒီလိုရှိသလိုဟုတ်လားအစင်သားမရှိတော့တဲ့အော်ဒီဖြစ်တဲ့ဟာသူကအောက်ဆက်ဖြစ်အောင်နော်စားရတော့လားအစင်မပြေအောင်နော်အောက်တန်းချနေတဲ့လူတွေလည်းရှိပါဘူးဒါမှဒုက္ကတနာဖြစ်လာဆိုတော့မဖြစ်ပါဘူးခဏလေးသမင်းစားရုံနဲ့နာမည်ပြတ်သွားပါဘူးဟုတ်ပါဘူးဟုတ်လားနော်အဲ့ရမှာမနေနိုင်လို့ပြတ်လာပြတော့အုံနိုင်အုံနိုင်ဆိုဒီဆိုင်ထဲမှာလည်းတသနာတက်ကြရံဖြစ်ကြပူလောင်ကြနော်အယုံရကားရောက်စင်ရင်ချင်းညို့တို့ချိုးအောင်လားပြန်ပါပါအဲ့ဒီလိုပဲအခုဦးဇင်းတို့တော်တော်လူဘဝခဏလေးမှာလူဘဝလေးခုတော့ဇရက်ထဲမှာလာဆုံးရအဲ့ဒီလာဆုံးတဲ့နေရာမှာအနေနဲ့ရက်ရက်ကလာကြတဲ့လူတွေနော်ငရဲကလာတဲ့လူတွေပါတယ်တလိဆန်ကလာတဲ့လူတွေပါတယ်ပိတ်တာကလာတဲ့လူတွေပါတယ်နတ်ကြီးကလာတဲ့လူတွေပါတယ်ဟုတ်လားတယောက်နဲ့တယောက်ဇရက်ချင်းတော့မတူဘူးပေါ့အိုးနတ်ကြီးတို့ညီမကြီးတို့လာကလာတဲ့လူတွေကြတော့ဇရက်ကတိတ်ဝိတ်ဟုတ်လားဟုတ်ငယ်ရဲ့တလေးဆန်တို့ဘက်ကလာတဲ့လူတွေကြောက်ကြမ်းကြမ်းပါဘုရားဟုတ်လားဆန်းဆန်းတယ်ဇယက်ကိုကကြမ်းကြမ်းတယ်ဘုရားတော့ဘသူကိုတိုက်ရမလဲဘသူကိုနှိမ့်ဆက်ရမလဲစဉ်းစားနေတာတလေးဆန်တို့ငယ်ရဲ့တို့ကလာတာအောက်ကလာတဲ့ကောင်းလေးပါဘုရားဒါဟုတ်တတိယလာတဲ့လူကြောက်သူစီစင်းနေသူသူအေးအေးစ
ကြည့်ကြည့်တာလေးလက်တဲ့ဟိုမြတ်ကြီးကလူကြတော့ဘာမှမခံစားဘူးသူကအေးအေးဆင်းဆင်းနေရတဲ့သူ့ကြောက်သူတော့ဘာအနောက်ရှက်တော့ပြအောင်နေကြမှန်ပါဗျာနော်ဇယျညိုးစုံလားမှန်ပါဗျာအဲ့ဒီလိုဇယျညိုးစုံလားတဲ့အချိန်မှာဘုရားတို့ကစဉ်းစားပြအောင်ဟောကိုယ်လည်းခဏလားဆိုတာကိုယ်လည်းခဏလားဆိုတာနော်အဲ့ဒီလားဆိုတဲ့ခိုက်တဲ့အချိန်မှာတယောက်နဲ့တယောက်မလို့မလုံမုံသားနေနဲ့နော်ဖြစ်နေကြမယ်ဆိ
chen chan da jin su de tia khan sa ya ma si ba lo ya do ba la ma ba ya ku sa ya me chi u ma lo wa lo lu bwa ya la de chi ma ai ma mi da su de ni ya ni ya ba sa dan ja phi ma ba ya a la khan na li lo khan na li lo ma phi ni ho la na ba phi chin ne nga ba ga ba phi ya ma nga sa dan ja ni ya me nga ta mi ya nga sa dan ja ni ya me ni ga ba lo chwe ma ga ba lo ta ma ga ba lo ho la a phi ga ba lo a me ga ba lo အဖေအမေလည်းစိတ်တိုင်းမကြောက်ဘူးသားသမီးလည်းစိတ်တိုင်းမကြောက်ဘူးနော်ယောက်ျားမတမက်လည်းစိတ်တိုင်းမကြောက်ဘူးချွေးမလည်းစိတ်တိုင်းမကြောက်ဘူးဘယ်သူစိတ်တိုင်းကြောက်လဲဆိုဘယ်သူမှစိတ်တိုင်းမကြောက်ဘူးဘာစိတ်တိုင်းမကြောက်လဲဆိုခဏလေးကိုခဏလေးပဲလို့မသိကြတော့အကုန်လုံးငါပါငါဆိုင်အကုန်လုံးမြဲနေတယ်လို့ထင်တာငါပါဗျာဘောပါလားအမြဲနေတယ်လို့ထင်တော့ကိုယ့်ရဲ့အရင်မနာလို့ကိုယ့်ဥစ္စာကြတော့ဘုံတူတယ်ငါပါဗျာချင်းနာကလားဒီတော့ခဏလေးဆိုတဲ့အတွေ့အကြုံတော့ဝင်လိုက်ဘုရားတို့ဆိုတော့ဩသူစည်းပေဥစ္စာတွေရတယ်ဆိုတာလေခဏလေးပါဘုရားဟုတ်လားသူရုပ်ရည်ယူပကဘလောက်လာတယ်ဆိုတာလေခဏလေးပါဘုရားနော်ဟုတ်ပါဗျာပြီးဒါတွေအားလုံးကအရာရာတိုင်းမှာပျက်စီးသွားမှာပါဘုရားတို့ပါလားဟုတ်ပါဗျာတော့ပါမှာပျက်စီးသွားပါဘုရားဒုက္ခမပဲတရားမင်းရဲ့မင်းရဲ့ပဲတရားမှာမင်းရောဗျာအဲ့ခဏလေးဥပဒေစဉ်းစားကြည့်ဩခဏလေးပါပဲခဏလေးလာစုံတာပဲခဏလေးနဲ့ဆိုတဲ့အတွေ့အကြုံကဥစဉ်တို့သူတော်ကောင်းတို့ကိုစီကိုလေးတွေးကြမယ်ဆိုရင်ဘယ်သူမှမရဘူးနော်ပူလောင်အောင်ဆင်းရဲအောင်လုပ်ကြမှာမဟုတ်ဘူးတန်ပါဗျာအချာကြီးထင်လို့ဟမ်ငါပိုင်ငါဆိုင်ငါအတ္တရှင်းတမ်းတင်ကြမှာပါတန်ပါဗျာတော်ပါလားပါပါဗျာကို့ကိုစဉ်းစားကြည့်သူစဉ်းလို့မနဲ့ပြန်လို့ဘုံတစ်ပတ်ခါတည်တယ်တည်မယ်ဆိုရင်ဘာလို့မကောင်းတာလုပ်တာကောင်းတယ်ကောင်းပါပါဗျာသူစဉ်းလို့လည်းကြံလို့မယ်ဟုတ်လားတရားတွေစောင့်ကြည့်မယ်ဟုတ်လားဘာဝနာတွေပွားမယ်ဘာလို့လဲဆိုတာသိတော့မှာဟုတ်လားသိတော့မှာဆိုတော့ခါကြတော့အော်ကိုလူညူသူဒီလူညူသူကိုလူပြဿနာရှာအရင်တော့လောက်ထားခဲ့တဲ့ဟာတွေအသာထားလိုက်အမလီရတာတွေအရင်ကြည့်ဘူးအရင်တော့စီးစင်မရရင်ကိုပြန်ရခတ်နေတာတော့ပတ်စံမဝင်ရင်ကိုနေထိုင်မကောင်းဖြစ်နေတာအမလီအခုသိတော့မယ်ဆိုတော့ပတ်စံမဝင်လဲဟုတ်လားဒီပတ်စံတွေကတော့သိယူသွားမရတော့မှမဟုတ်တာဘူးဟုတ်လားအဲ့တော့ဘာဖြစ်လဲဆိုတော့ယူသွားမရတဲ့ဟာကြီးတွေ့လိုက်တော့လောဘဒေါသမောဟအဖြစ်မခံတော့ဘူးဒီနေရမနေရအတော်တွင်းလေးဘာကကုသိုလ်တွေဖြစ်အောင်လုပ်မယ်ဒါနသီလဘာဝနာတွေစောင့်ကြည့်မယ်ဟဲ့ဆိုတော့နော်အခုလေအင်းရပါနောက်ဘယ်လဲတိကျပါဗျာသဘောပါလားဟုတ်ပါဗျာအခုဒီလိုပြောတော့ဘာတော့ဒါနတိနာဘာဝနာဖြောင်းဖြောင်းမလုပ်နိုင်ဘူးဆိုတာဘာလို့လဲဆိုတော့ကိုကိုကိုအချာရင်းနေရအောင်ပဲလို့ဖြစ်နေဟုတ်လားဟုတ်ပါဗျာဒီလိုဆိုဘုရားတော်ပြရားပြောတယ်မာတိဘုရားတိရဘလောက်ပဲလို့ဖြစ်ပါဗျာအစ်ပိုင်းလာလို့လားဟုတ်လားတမန်ပါဗျာဒါကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဗျာကြီးတို့ဆရာတော်ဗျာကြီးတို့လက်ထက်တော်ကဆောင်းပါဒါအတိအကျောက်ဆိုတာတော်တော်များတာမှန်ပါဗျာဟော60ခုနှစ်60ခုနှစ်ဝင်ချင်ရဆိုတော့တလမှာမြို့တစ်မြို့မှာလူတစ်ယောက်သိဖို့ဆိုတာတော်တော်ခင်းရမှန်ပါဗျာဦးဇင်းတို့ငယ်တုန်းကဦးဇင်းကမိုးကုတ်မိုးကုတ်ပါနေတယ်ဦးဇင်းတို့မွေးတော့87ဆိုတော့ဦးဇင်းတို့တိတတ်တဲ့အချိန်85 86 80ဝင်ချင်ပါလေ80ခုနှစ်ဝင်ချင်ကဦးဇင်းတို့မိုးကုတ်ပါအတူပါရှိတယ်ဆိုတာတော်တော်ချားရတယ်ဟုတ်လားအဲမိုးမရက်ွက်ရှိတယ်အရှိပိုင်းမှာရက်ွက်30လောက်ရှိတယ်အဲ့ဒီရက်ွက်30ထဲမှာဘယ်ရက်မှာတော့အတူပါရှိတယ်လေးလေးဆိုရင်ဟာမျိုးတွေကကလေးတွေညက်နေမထွက်ရတော့ဘာလို့ကြောက်တာဟုတ်လားအတူပါဆိုတဲ့အတန်ကြာတော့အတူပါကိုလဲနေဆွဲထားတယ်ငါတင်းတိုင်းကမျိုးတောင်ပေါ်မှာရှိတယ်တော်ပေါ်မှာရှိတော့အဲ့ဒီကြောင်ဆိုလဲဆွဲသွားတဲ့လမ်းရဲ့ကောင်းတွေညာကြီးကိုတက်လို့ကြောင်ဆိုတဲ့အတန်ကြာရင်လူတွေမုန်းကြတာဘာလို့လဲဆိုတော့
디아투바태신소라တော်တော်မှကြားလို့တော့မဟုတ်တော့ဘူးဟုတ်လားကျွန်တော်မှမကြားဘူးပါဆိုတော့ကြောက်ကြတာကြောက်တာဟုတ်လားအခုကြားတော့ဘိုးဘိုးတို့မြို့မှာတရက်တရက်ပေါ့နော်လူ20 30သိန်းဟုတ်လားဟုတ်ပါပါအိုးမန္တလေးမြို့ဒီမှာဆိုလို့ရှိရင်နော်နိုင်ရင်ကုန်ကြီးကိုသိန်းပေါင်း50နဲ့50ရှိတယ်တသိန်းတော့မနိုင်ဘူးအတိအကျညာတာအောင်ဆရာတော်ဘုရားကြီးတို့လက်ထက်တော့တောင်းပါအတိအကျနည်းနဲ့ဖြစ်မှာတော့ဆရာတော်ဘုရားကြီးကတည်ခြင်းတရားကိုနားနဲ့အံ့ပြောတော့ငါသည်ဘုရားတရားကိုအချိန်ပိုင်းကြာဘုရားအဲ့ဒီအချိန်ပိုင်းကိုဦးဇေနတော်ကြီးဆရာတော်ဦးတိမင်္ဂလာကဘာထပ်ကွန့်ပေးလိုက်ဒီလိုလဲဆိုတော့မနက်ပြန်တဲ့နောက်ဘဝပဲဟာမိတယ်မနက်ပြန်ရဆိုတာကဒီညပုံပေါ်မှာအမြတ်တရားဟုတ်လားနောက်ဘဝဆိုတာကအခုတို့တွေတရားနာနေကြရင်လေရှူလေထုတ်လေးလုပ်နေကြရင်ဒေးလိုက်ဒီလိုက်လေရှူလေထုတ်လေးလုပ်နေတိုင်းနဲ့ကာယမသိလို့ဘာဆိုရေပေါက်တော့လိုက်တဲ့ရေတော့ဝဲသွားပြီးရင်လဲသိသွားနိုင်ရင်ဟုတ်လားနောက်အသက်ရှူနေရင်လည်းဘာဆိုရက်သွားပြီးတော့မှလဲသိသွားရင်မှတ်ပြန်ရောက်ပြီလားအဲ့တော့မှတ်ပြန်တဲ့နောက်ဘဝပဲဟာကြီးနောက်ဘဝနောက်ဘဝကမိပါရဲ့တည်ခြင်းတရားဆိုတာအဲ့လိုမြန်တယ်ပါဟုတ်လားဟုတ်ပါရဲ့အဲ့တော့ခန္ဓာလေးကိုခန္ဓာလေးပဲလို့နှလုံးသွင်းဩခန္ဓာလေးပါပဲလို့စဉ်းစားလိုက်ဒုက္ခမှာပူလောင်စရာမရှိတော့ဘူးတာတာပါဘုရားဘုရားပါပါဘုရားအခုမှတော့ဦးနှမမှာခန္ဓာလေးလို့ထင်နေတာအကြောင်းလို့ထင်ကြာပါဘုရားကိုကိုကိုကြာပါတည်ခြင်းဘုံမဲ့လို့တည်ပါဘုရားဟုတ်လားအခုဦးနှမကပြောနေလို့သာခန္ဓာလေးပါပဲဘုရားခန္ဓာလေးခန္ဓာလေးဒါလက်ခံနိုင်ရကိုယ်ကိုယ်ကိုတော့သိမယ်လို့ဖြစ်ပါဘူးနောက်တော့ဘာနဲ့နေဦးပါလဲဆိုဘိုး70လားမကောက်ဘူးဟုတ်လားနေ20လားမကောက်ပါဘူးဖြစ်နိုင်အသက်120အဲ့ချက်ရှိမယ်ဆိုရင်တော့ရှိစီသေးတယ်ကိုယ်ကိုယ်ကိုတော့သိလိမ့်ဦးမယ်လို့မထင်တော့ဘာဖြစ်လဲဆိုငါမသိခင်မှာဘာတွေစားခြင်းဘာတွေလုပ်ခြင်းဘာတွေရခြင်းဟုတ်လားနော်အဲ့ဒါလေးပိုင်ဆိုင်ခြင်းနဲ့ဟိုဟာလေးပိုင်ဆိုင်ခြင်းနဲ့ဆိုပိုင်ဆိုင်ခြင်းနဲ့ပိုင်ဆိုင်ခြင်းနဲ့ဆိုတောက်တာခြင်းတွေကြောင်းကြခြင်းတွေနဲ့လောဘဒေါသမောဟတွေအိတ်တာမျိုးစီးရတွေနဲ့အိုးတစ်ချိန်လုံးဘာဖြစ်လဲရောက်ရက်တွေခတ်ပြီးပူလောင်နေတာတဘောပါလားတဘောပါဗျာအိုးတင်တော့ပါလားလို့တွေးကြည့်ကဲတင်မယ်ဆိုတာနဲ့တတော်တော်ကိုဦးစဲတော့အခုပိုင်ထားတဲ့ပစ္စည်းတွေကိုယ်နဲ့ဆိုင်နေလားဆိုင်ပါဗျာအစိမ်းမှန်းကြည့်ဦးစဲတော့ပါလေလူဘဝရလာတဲ့အခါကျရင်တန်တယ်။တာယသမီးရဲ့စွာရည်တွေလွတ်လိုက်ရတာ။မွေးကလေးကြီးအခုချိန်ကြီးလုံနေရတော့ဟုတ်လားမလွတ်အောင်လားလွတ်ပါလား။ဟုတ်ပါဘူး။ရှာတယ်ရှာဘူးရောဆိုလေးဘူးချောင်းတောင်းသေးလိုက်ညောင်းသေးလိုက်နော်ဖက်မကောင်းခင်တော့လည်းဖက်မကောင်းလို့နော်ကြည်စံနေကြမှုပြည်ပြည်ပြည်နဲ့ပုံနဲ့ထွက်လာအသက်နဲ့ရင်းပြီးလောက်လာတယ်အခုကဲတဲ့လေးကောင်းလာတော့ခြေစံတွေကလည်းမမြရဘူးကောင်းလာတယ်ဆိုတာခြေစံမမြရတော့တာပြောတော့လေအတားမကြတော့တာပေါ့လေအဲ့ဒီလိုလေးဖြစ်လာတော့လက်ပတ်ဆက်တွေကောင်းလာတော့လေရှားလာပဲနော်ခင်မကောင်းတော့လည်းရှားလာပဲနော်ပို့ပြလိုက်ပြီးပြလိုက်မရှားတော့မှမရပါဘူးဟုတ်ပြီအဲ့ဒီလိုရှားနေကြတော့တနေ့တဲ့တနေ့စီးစိမ်ပုံစံတွေတိုးလာတယ်ဆိုကြပါဦးဗျာဟုတ်လားအရင်ကလည်းစားရင်အခုတိုးလာတယ်ပေါ့ဟုတ်ပြီအဲ့တိုးလာတဲ့စီးစိမ်ဘလောက်အထိရောက်တော်ပြီတော်မယ်လို့ဆုံးဖြတ်ထားရှိပါဘုရားကိုသိတရားသိတရားလည်းသိဉာဏ်သိဉာဏ်လည်းသိထောင်သိတတော်ဟောလေဗမာငွေနဲ့ပြောကြည့်လို့ကြားမယ်ဆိုငွေနဲ့ပြောကြည့်တာလို့သိတတော်တော့ရရင်တော်မယ်လို့စဉ်းစားပါဘုရားဘုရားစဉ်းစားလို့ဟုတ်လားနေပါဘုရားဘလောက်ရရရှာဦးပါဘုရားဟုတ်လားဟုတ်ပြီအဲ့ရှာတဲ့စီးစိမ်ကြီးဘာလို့လဲဘာလို့သူ့မှာသူ့မှာပါဗျာဘာလို့လဲဟုတ်တယ်ဒါအမှန်ပဲနော်ရတဲ့စီးစိမ်ကြီးလူဖို့ရှာတာတော့မဟုတ်ဘူးနော်မလူဘူးလားဆိုတော့လူတော့လူလာတော့နေနေပေါ့ဟုတ်လားနော်ရတော့အကုန်တော့တော်ဝင်လဲပါဗျာသုံးဘုံတဘုံလဲပါဗျာမလို့ဟုတ်လားလေးဘုံတဘုံလဲ
sen da lo ma lu de bu hoi la a lo do sha ni la lu ho sha la ba ba ya de na so sa wo so lo sha da nya a pou sa ma la ma sa nai ma bu a lo lo sa nai ta me ta ye na na bo hoi la na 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 ko ta ye ta ye ko wen wen ne pa sa ni swa ji cha ji yin na na do sa le na na tong na ma to to ko ne ne sa la wen ne wen wen le sa yin le hoi la a mya ji sa la ne ne sa la ke nenne be sa tong ma bo a ko lu tong jin la tong ma ho la a mya ji tong la nenne be tong la a ko shi de the ga ni lo ko chwe jan chwe da na ni lo ma shi de the ga ni lo nenne ba ba tong ma ho la a lo lu ho sha la le ma sa ho sha la le ma ho tong ho sha la le ma ho ba lo ho sha la ba lo ki ma no မသိဘူးရှာတော့ဟုတ်လားညာလာရင်ပြောတာပဲဒီစီပင်ကြီးလေဟုတ်လားညာညာဝင်ရင်ပြောနေတာပဲဘာလို့မလဲဆိုတော့ဘာမှလည်းဟုတ်ပြီပတ်ပြီးလုပ်ပြရမရှိပါဘူးဟုတ်လားအာဒီရောဦးအစားကောင်းနေဝယ်ဆိုရင်အစားကောင်းနေစားမယ်ဘယ်မှမနေအဝတ်အစားဘလောက်ကောင်းတာတွေဝယ်ဝယ်အလုံးစုံဝယ်ဝယ်နိုင်ရင်ဒီခန္ဓာကိုယ်လေးလုံးလုံးပေါ့ရှင်းနေအဝတ်အစားတွေအကုန်လုံးပုံပြီးဝယ်လာလို့မှမရပါဘူးအတူတူတစ်ခါဝတ်မှာတစုံတော့ဝတ်လို့ရပါပါဟုတ်လားစားတယ်ဆိုရင်တစ်ခါစားမှဒီတစ်ပိုက်စားပဲစားလို့ရတာပါကြံနဲ့ပုံပြီးစားလို့မရပါဘူးနော်စားဖို့ရှာမှလည်းမဟုတ်ဘူးဝတ်ဖို့ရှာမှလည်းမဟုတ်ဘူးဒါပေမဲ့များလာရင်တော့ပျော်ပါလေဟုတ်လားပျော်တယ်ဆိုတော့အဲ့ဒီပျော်တဲ့ဟာတွေအဲ့ဒီများလာတဲ့တစ်နေ့တစ်ခါများလာတဲ့ဒီစည်းတွေကိုကဲတင်ယူသွားမယ်ဆိုတော့ရပါပါဘူးယူလို့ရလားမရပါဘူးမရဩဒါဆိုရင်သူနောက်လူပြောရှာစီနောက်လူပြောရတာဟုတ်လားနောက်လူပြောရှာတာဟုတ်တော့တော့မဟုတ်ပါဘူးနောက်လူပြောအဲ့မှာလေနောက်လူပြောရှာတာကောင်းလားကောင်းပါလေဒါပေမဲ့အဲ့ဒီရှာနေတဲ့နောက်လူပြောနောက်လူပြောဆိုတော့ရှာနေတဲ့စီးစိမ်အတွက်နဲ့ဦးဇနုကပြည်လာပြီမပြည့်ရဘူးလားပြည့်ပါဘူးတမာတိတွေမယူရင်းရဘူးလားမယူရပါဘူးပြည်လာတွေမဆုံးချွတ်ရဘူးလားမဆုံးချွတ်ပါဘူးဒါဆိုရင်လွဲတယ်သဘောပါလားပါပါဘုရားမိမိရဲ့သင်္လသမารိပညာပျက်စီးဆုံးရှုံးရတယ်ဆိုရင်ကိုယ်လည်းသုံးရတာလည်းမဟုတ်ဘဲနဲ့ပျက်စီးဆုံးရတာဆိုအလွယ်ကြီးလွယ်ပါဘူးသဘောပါလားပါပါဘုရားအဲ့မှာခဏဆိုတဲ့ဇာတ်ကားလေးမှာဦးသိပြောနေတာနောက်ပိုင်းကြီးအဲ့ဒီခဏလေးပဲလို့သုံးလိုက်တာနဲ့ခဏလေးပဲလို့တွေးလိုက်တာနဲ့ဦးသိတို့လူ့ဘဝကြီးရပ်တည်ရတဲ့နေရာမှာတောက်တောက်တောက်ဖြစ်သွားဘလို့တောက်တောက်တောက်ဖြစ်သွားလဲဆိုဦးသူမကြည့်နဲ့ဘူးမလေးမကြည့်နဲ့နဲ့ကြည့်နဲ့နဲ့သူနဲ့ဆိုရခဏလေးအချိန်တိုင်းရဲ့ပြဲ့သွားဟုတ်လားဟာသူနဲ့ဆိုရတယ်ဆိုရတဲ့အတွက်ကိုယ်မှာမဖြစ်လို့ဆိုတန်ရောင်းတွေတက်ကြွယ်လာတယ်နော်လောဘတွေတက်ဖြစ်လာတယ်သူ့ပုံမှာတာယာမှုတွေတက်ဖြစ်လာဘလောက်ပဲတာယာမှုတွေဖြစ်ဖြစ်ခဏလေးလေးလို့တွေးလိုက်ရင်အဲ့ဒါဟိုသူနဲ့ငါဆိုရတာခဏလေးလေးတိတ်ကြွယ်တာနေလို့မရဘူးတိတ်ပြီးတော့မှနောက်ဖွဲ့နေလို့မရဘူးနော်ဘာလို့လဲဆိုတော့တောက်ပွဲမှုအားဖြင့်ခွဲခွာရတဲ့အချိန်မှာပူလောင်နေလေဘောပါကလားအဲ့လိုပူလောင်လို့တူဆုံနေတဲ့အချိန်မှာလည်းပြန်ကြည့်လိုက်တော့နောက်ဖွဲ့မှုအားဖြင့်တန်ရုံးနေကြီးတော့ကြီးရင်ကြီးတော့ပူလောင်တယ်တူအောင်နောက်ကိုပဲအချိန်သက်သာပေါ့ပါလေတူအောင်လည်းငါမကြိုက်တာပဲအချိန်လုံးပါလေအမြဲတမ်းတန်နေရမျက်စိနဲ့ကြည့်ပြီးတော့မှပူလောင်နေဘာလို့လဲဆိုရှင်းလို့ပူလောင်နေတန်ရုံးနေကြီးလို့ပူလောင်နေပါပါဗျာသဘောပါသလားအဲ့တော့ခဏကဆုံးပြီးဆုံးပြေးနေရတဲ့အခါကလေးမှာပူလောင်မှုတွေပဲခံစားနေရတယ်သဘောပါသလားပါပါဗျာအဲ့တော့ဦးဇင်းပြောတဲ့ပရမခဏဆိုတဲ့နေရာခဏလေးပဲလို့နှလုံးသွင်းလိုက်တာ ਨੇ နော်မနာလိုခြင်းတွေဝတ်တုံခြင်းတွေမုန်းတီးခြင်းတွေကို့မှာလျော့ပါသွားပါပါဗျာသဘောပါသလားပါပါဗျာသူ့ဘောမှာမုန်းစရာမလိုသူနဲ့ကိုယ်နဲ့ဆိုတာခဏလေးပဲနော်အကြောင်းကြီးလို့ဆိုနေတာအကြောင်းကိုကြီးသွားပါမယ်ဟုတ်လားမနာလို့ပြရမယ်မရှိဘူးအကြောင်းရှိလို့ဆုံးတယ်အကြောင်းကုန်ရင်သွားပါမယ်သွားပါမယ်နော်သူ့ဘောတက်ရဲတန်အောင်တဲ့သားတရားမလို့အကြောင်းရှိတဲ့အချိန်မှာဆုံးရတယ်အချိန်တိုင်းရင်ကွဲပါမယ်ပေါ့ဆုံးခြင်းဆိုတာတော့မှဖွဲ့ခွာခြင်းဟာပါလာပြီးသားတဘောပါသလားအဲဒါဆက်ပြေမဲ့တစ်ခုကဒုံတွဲနေတာလေအဲ့ဒီလိုဒုံတွဲနေတဲ့အတွက်ပေါ့ဆုံးခြင်းရှိရင်ဖွဲ့ခွာခြင်းဆိုတာရှိတာပါပဲရှိတာပါဖြစ်တဲ့အတွက်ဘာမှစုပေါ်မှာတိတ်ပြီးတော့မှနောက်ဖွဲ့တန်ရောစင်ထားစရာဘာပါဗျာအဲ့ဒီခဏလေးပဲလို့နှလုံးသွင်းလိုက်တာနဲ့နံပါတ်1တစ်ချက်ကိုကို
ู้หลอกผู้โยมครับครับไปแล้วครับผู้หลอกผู้โยมครับน้องผู้ก็ลูกบวชกูสนุกอยากได้ลูกบวชที่อยากอัจฉริยะขนาดครับอัจฉริยะอัจฉริยะอัจฉริยะตีซ้อนเลยตรงนั้นก็ลูกบวชยาล่ะดิลูกบวชนี่กูกูกูเปลี่ยนต้องตั้งใจกูสนุกตันตนาเลยนี่ล่ะ30เนี่ย30เนี่ยมาอัธรรมประมาณ20ชื่อเนาะอเลมาตัดที่60ชื่อနော်ကိုသမုကလုပ်ပြီအောက်မှာငရဲအပယ်လေးပုံရှိအဲ့ဒီအပယ်လေးပုံမှာအောက်ဆုံးရောက်နေတဲ့အပယ်လေးပုံမှာရှိနေတဲ့တတ္တဝါကြီးသူတို့မှာကုသိုလ်ဖြစ်ပြင်မရဘူးကုသိုလ်လုပ်ပြင်မရဘူးဒါသာသီလဘာဝနာသီလသမာဓိပညာဆိုတဲ့အလုပ်တွေလုပ်ပြင်မရဘူးမရှိဘူးနတ်ကြီးချောက်တဲ့နတ်ကြီးချောက်တဲ့ဆိုတော့စိစိန်ခံစားတဲ့နေရာနော်စိစိန်ခံစားတဲ့နေရာဆိုတော့သူတို့မှာဒါနလုပ်ဖို့လည်းမရှိဘူးဘာလို့လဲဆိုတော့သူတို့စီမှာဆင်းရဲတဲ့သူကမရှိဘူးဟုတ်လားအချင်းချင်းချင်းနေတဲ့သူကမရှိဘူးအားလုံးကကြောင်ကုန်စိစိန်ကသားတယ်တပ်တိတစ်ဖက်၄၅၀၀တပ်တိတစ်ဖက်၄၅၀၀ဘာသာခုဘုံလေးမိမနေတဲ့သူတို့လူကြီးတော့ကလုံသွားခဲ့တဲ့ကုသိုလ်ကောင်းမှုရဲ့အရှိန်ဆုံးတော့ဟိုမှာစိစိန်ကြီးခံစားနေကြတယ်ကောင်းကုန်အာယုန်ကြီးခံစားနေကြတယ်ဘသူကမှလူနာတန်းနာပြေရကန်းတာတိလဆောက်ပြီးတာဘသူမှမစင်သာဘူးသဘောပါလားသဘောပါအဲ့တော့သူတို့ကဒါကတိလဘာဝနာလုံးခွင်မချုံဘူးသဘောပါလားအော်ဒီမှာဒီမှာတစ်ဆယ်ဆိုတော့ဒီမှာလေးဆိုတော့ပီတိနဲ့နေတာလူကြီးကအားထုတ်သွားတဲ့ဇန်အပိန်ကြီးနေတဲ့ပီတိနဲ့ဟိုမှာနေနေတာစားတရားလည်းမလို့တောက်တရားလည်းမလို့အထီးမှလည်းမရှိဘူးမရှိတဲ့အတွက်သူတို့ပီတိနဲ့နေတာဖြစ်တဲ့ဆိုတော့သူတို့ကလူစရာဌာနလည်းမရှိဘူးဆောက်တည်စရာတိလာလည်းမရှိဘူးပွားများစရာဘာဝနာလည်းမရှိဘူး32ပုံလုံးမှာအဲ့ဒီဒါနတိလာဘာဝနာဆိုတဲ့ကုသိုလ်လုပ်ခွင့်ရှိတာရှိပါဘူးဒီပါဘူးဒီပုံတော့ပါပဲရှင့်ပါဗျာတဘောပါလားပါဗျာအဲ့ဒီရှိတဲ့လူပေါ်ကလည်းအစားအသီးလားခဏပါဗျာတောင်းရင်လားလက်ပြတရက်တရက်လူပြီမှာနေပြရအောင်ဆုံးကစတုမဟာရဲ့လက်လက်ပြီမှာတရက်လူပြီမှာနေမှာဟုတ်ပြီနော်ပါဗျာအဲ့တော့ခုဘုန်းကြီးတို့က85နှစ်ဆိုတော့စတုမဟာရမနှစ်ရက်တော့ရှိတယ်တနည်းပွဲတော့ရှိဟုတ်လားတောင်းရင်ကလက်ပြီမှာတရက်ကိုမရှိဘူးဟုတ်လားဒါကြောင့်တစိုးတွေဆိုတာဘုရားသက်ဆောင်ဘုရားရဲ့ဒေသနာတော်လေးကရှိတယ်နော်ဒီသက်ဆောင်ဘုရားလက်ထက်မှာပဲနတ်သမီးတော်ကနတ်ကြီးကစုပြည့်စေကြနတ်သက်ချွေပြီးတော့လူကြီးရောက်တာဟာလူကြီးရောက်လာတော့သူကသိတယ်ဟာငါလူကြီးရောက်လာပြီလူကြီးရောက်လာတော့အဲငါမောင်တော်နဲ့သားစီပြန်ရောက်အောင်ဆိုတော့လူဘဝကြီးရလာတဲ့အချိန်မှာလူဘဝထဲမှာသူဒါနသီလဘာဝနာတွေကြိုးစားဘုရားရဲ့အဆုံးအမတွေဒါနာယူပြီးတော့မှနော်ဥပုသ်ဆောင်လဲသီလဆောက်ကြည့်တဲ့ကုသိုလ်ကောင်းတွေလုပ်တယ်နော်တစ္ဆာရှိတဲ့မေတ္တာထားတဲ့အဲ့ဒီလူတွေလိုက်တာနော်လူဘဝတက်တန်းကုန်သွားတဲ့အချိန်တော့သေရောသူတို့ဘဝဆိုနတ်ပြည်မှာခုနကနတ်သားစီမှာပဲနတ်သမီးပြန်ဖြစ်အဲ့လိုပြန်ပြတဲ့ဆီမှာသူကပျော်ဝစားဖို့လို့တော့မပြီးဘူး။တရက်မကုန်သေးဘူးလူပြည်ကတဘောကုန်သွားပြီ။တဘောပါလား။ပါပါဗျာ။အဲ့တော့ရောက်လာတဲ့အခေါက်အကန့်လေးမှာနော်လူဘဝသူတို့ကလေးမှာလူပြည်တတ်အောင်ဆိုဒါနသီလဘာဝနာနဲ့မနေနိုင်ရင်လူပြည်ကလို့ကိုမနာဘူး။တဘောပါလား။ပါပါဗျာ။အဲ့အခုဘာပါတာကူးပဲ။ဘုရားပါလား။ဘုရားပါလား။ဘုရားဘာသာတက်စွာဘုရားရဲ့အစိုးမှတိုင်းလမ်းကျင့်ဆောင်ပါလေဘုရားဘာသာခံယူပါရင်ကိုယ်မှာသီလတမာတိပညာအချက်ကြီးရှင်းရမှန်ပါဗျာအဲ့ဒီသီလတမာတိပညာဆိုတဲ့အချက်ကြီးကျင့်နေမှဘုရားဘာသာနော်ပိတရဘုရားဘာသာဖြစ်တာဘုရားဘာသာအစ်စ်ဖြစ်တယ်မှန်ပါဗျာဘောပါသလားမှန်ပါဗျာအဲ့တော့ဘုရားဘာသာခံယူရရင်သီလဟာတတိတတိတိုးတက်လာမှန်ပါဟုတ်လားဘောဟာသေတော့မနေ့က3ပါးလုံးရင်ဒီနေ့4ပါးလုံးပါဟုတ်လားဒီနေ့4ပါးလုံးရင်မနေ့က5ပါးလုံးပါဟုတ်လားအဲ့မှာတစ်ခါတလေမှသီလဆိုတဲ့အမျိုးကလည်းသူကကျုံတဲ့အချိန်မှာမလုံးမှသီလဆောက်ပြီးတယ်ပေါ်တာကိုဘာမှတတ်เสียမှမရှိလို့မတတ်တာပဲနေတာသီလလုံးမှာမဟုတ်ဘူးဟုတ်လားတတ်เสียရရှိရတဲ့မတတ်တာမှသီလပါပါဗျာတော့ပါလားပါပါဗျာကိုဘယ်လိုမှအချင်းမကိုက်ရအောင်အမလေးကတော့အချင်းလေးတွေးစစ်ကြည့်တတ်တာမဟုတ်ဘယ်တော့လဲကိုယ့်စီမှာကလာကိုက်တဲ့ဒီမှာမရှိတာကိုက်တယ်ကိုက်ရောခြောက်တယ်လိုက်ရောဟုတ်လားအတတ်စရာရှိရတဲ့မတတ်တာပါပါသီလပါပါသဘောပါလားပါပါဗျာမတတ်ရင်တော့မတတ်တာသီလမဟုတ်ဘူးပါပါဗျာ
ဟုတ်လားမပါဗျာเนาะမတတ်ရဲလို့မတတ်တို့နေရှိတယ်เนาะအဆက်ဆက်အဆက်ဆက်တတ်ချင်ရဲ့ဟုတ်လားဒင်းကြီးကိုမကျင်းအောင်စိတ်ခဲတော့တတ်နေတာအခါဒါမဲ့ကိုကအပြင်မှာလက်တွေ့ကြတော့မတတ်ရဲလို့เนาะမတတ်ရဲတော့ပြုံးဆိုမြို့ချပြီးတော့မှာစိတ်ပဲရေရတာအဲ့ဒါသီလာမဟုတ်ဘူးတော့ပါလားပါဗျာတတ်ခွင့်ကြုံ တတ်လို့ရရတတ်လဲတတ်နိုင်ရဲ့နဲ့မတတ်ပါမှာတိလားရှင်းသလားရှင်းပါဗျာအဲ့ဒီလိုပဲခိုးစရာမရှိလို့မခိုးတာတိလားမဟုတ်ဘူးတော့ပါလားပါဗျာဘုံတို့ဆိုရစီတတိယမခိုးတတိယလို့ကခိုးမမရဘူးခိုးလို့မရဘူးမခိုးတာခိုးမရရင်ကခိုးပါဗျာခိုးမှာဟုတ်လားအခိုးလို့မရလို့မခိုးတာတိလားကိုခေါ်တာမဟုတ်ခိုးလို့ရရဲ့သန်းနဲ့မခိုးတာဘုံကတိလား တိလာသုညာသံဃာပြင်းမာခွင့်မကြုံလို့မပြင်းမာတာတိလာမဟုတ်ဘူးပြင်းမာခွင့်ကြုံနေရတဲ့မပြင်းမာတာမှာတိလာပါဗျာလင်းစရာရှိရတဲ့မလင်းတာတိလာနော်ညာစရာရှိရတဲ့မညာတာတိလာတဘောပါလားပါပါဗျာအရက်တိုက်လက်လို့မရှိလို့မတောက်ဖြစ်တာအဲ့ဒါတိလာမဟုတ်ဘူးပါပါဗျာဟုတ်တိုက်လက်လို့ရှိတယ်ကိုယ်ပတ်စံနဲ့ဝယ်တောက်လို့လည်းရတယ်ဟုတ်လားတောက်စရာနေရာလည်းရှိရတဲ့နဲ့တောက်ဖြစ်တာက တိလာပေါ်တယ်မတော့အောင်နေနေတာကတိလာလို့ခေါ်တယ်တော့ပါလားအဲ့တော့တိလာဒီတစ်ခါတော့ကဒီလိုကျိုးသွားနောက်တစ်ခါတာကျိုးနေချိန်မှာမကျိုးပါဘူးဟုတ်လားဥပမာရှင်လေးကြိုက်လာတယ်ရှင်သက်ကြိုက်လာတော့စိတ်ထဲကမခံနိုင်တော့ဘူးဒေါသထွက်လာဘာလို့လဲဒါဒါလေးကိုဟုတ်လားငါ့မှာကြိုက်ရနေတဲ့ဒေါသထွက်လာဂျမ်းနေရတဲ့တိလာပေါ်နောက်တိသွားတော့မှတတိတာပေါ်တိသွားဟုတ်လားငါတော့တိလာကျိုးဒီတစ်ခါကျိုးပြီလေ နောက်မှာကျုံပါတဲ့ဒီမှာတတိဝရိယနဲ့စောက်တည်ရဟုတ်လားအဲ့လိုစောက်တည်တဲ့ဒူမနော်ထိမ့်သိမ့်နိုင်တဲ့ဒူမထိမ့်သိမ့်နိုင်အောင်ချက်နေတဲ့ဒူမဘုရားပါတော်ပါပါဗျာဟုတ်လားပါပါဗျာမကျုံရင်မဖောက်ဘူးကျုံရင်ဖောက်တယ်ဆိုတာဒါဘုရားပါတော်ဟုတ်ကျုံနေရတဲ့မဖောက်ပြန်အောင်ထိမ့်သိမ့်နိုင်မှာဘုရားပါတော်ဒီလားရှင်းသလားလား အဲ့လိုထိမ့်သိမ့်နိုင်လို့ဆိုလဲမရှိရတဲ့တော့တီချီဖောက်မှချင်းဆိုတော့နော်တမာရင်းရှိရတယ်တမာရင်းဆိုတာတီချီရမယ်ဖြောက်မရဘူးဒီပစ္စအမားတယ်ဆိုရင်မားတဲ့အလုပ်ကိုဘယ်လိုဖြစ်အောင်နော်မှန်တယ်ဆိုရင်မှန်တဲ့အလုပ်ကိုဘယ်လိုဖြစ်အောင်ထိမ့်သိမ့်နိုင်တမာရင်းရှိရင်ဘယ်လိုဖြစ်အောင်ဖြစ်ပါဗျာတော့ပါလားအဲ့ဒီအရေးကြီးဆုံးကပညာ ပညာပညာဆိုတာအကောင်းဆုံးအကြောင်းအကျိုးအမှားမှန်ကိုဝေဖန်ပိုင်းခြားတတ်တာပညာပညာရှိတဲ့သူကဒါမှကောင်းတယ်ဒါမှဆိုးတယ်သိဘူးလားသိပါရဲ့ပြီးတော့အဲ့ဒီသိတဲ့အတိုင်းပညာရှိတဲ့သူကစီရင်ဆုံးဖြတ်ပြီးတော့မှကောင်းတဲ့အလုပ်ကိုပဲလုပ်တယ်မကောင်းတဲ့အလုပ်ကိုမကောင်းတဲ့အလုပ်ကိုမလုပ်ဘူးမှန်တဲ့အလုပ်ကိုပဲလုပ်တယ်အဲ့ဒီတိလသမာဓိပညာဆိုတဲ့အချက်မြတ်ကျင့်စဉ်တွေကို
ရှင်းလားရှင်းပါဗျာတဘောပါလားပါပါဗျာအဲ့တော့ဘောကကိုစဉ်းစားကြည့်ရအဲ့ဒီတနည်းဦးဇင်းတို့တင်နာတမာတိပညာဆိုတဲ့အချက်မြတ်တွေအချက်မြတ်တွေရဲ့အချက်ငယ်လောဘဒေါသမောဟတွေနဲ့အချက်တွေပြည့်နေတဲ့အချက်ပဲနေမှာဗျာလောဘဒေါသမောဟတွေနဲ့အချက်ပြည့်နေတဲ့အချက်ပဲနေမှာဗျာလောဘဒေါသမောဟတွေနဲ့အချက်ပြည့်နေတဲ့အချက်ကအော်လောကလောကဘောဟာတွေနဲ့အချက်ပြည့်နေတဲ့အချက်ကညာနေရယ်ဆိုရင်ရမှာလေလူဘဝခဏကလေးဟာတန်ဖို့ရှိတယ်တော့မလားတန်ဖို့ပဲလို့တန်ဖို့ပဲလို့ဘောဟာတန်ဖို့ပဲပါဗျာဘောဟာပါပါဗျာဒီလိုအကြံအကြံခဏလေးလားခဏပါဗျာအဲ့ဒီခဏလေးကိုစဉ်းစားပြီးဦးဇင်းကဩခဏလေးပဲရတာလေခဏလေးမှာငါတို့ အချိုးမရှိတာလေတော့ချာမှာအချိုးရှိတာလေတော့ချာတယ်ဒါကျေးဇူးရှင်မဟုတ်ဆရာတော်ပြန်ခင်ဗျားတို့လူဘဝလေးကခဏလေးတော့ဟုတ်လားမကြခင်တိတ်တော့မှာအဲ့တော့အတိမ်မဟုတ်ခင်ညံဘူးတော့တော့ပါလားညံလို့အကောင်းဆုံးချိုးချိုးမှမှာဝေပါပိုက်စားနေတာညံလေအဲ့ညံနဲ့အကောင်းဆုံးပိုက်စားပြီးတော့ခင်ဗျားတို့အတိမ်မဟုတ်ခင်ညံဘူးလို့မှာကောင်းကောင်းနေကောင်းကောင်းစားကောင်းကောင်းနေကောင်းကောင်းစားဆိုတာအကောင်းနေစားပိုက်တ
ဲ့အောင်ကြိုးစား
တဘောပါဒကမကြခင်သိရမယ်မကြခင်သိရပါဘူးဒါတော့အသေးမဟုတ်ခင်သိရပါဘူးခင်ဗျာသိနေသလားသိနေပါဘူးခင်ဗျာသိရမလို့ရပြီအခုလို့တော့သာပါဗျာရှင်းလားရှင်းပါဗျာနောက်တစ်ချိန်သိရပါဘူးရှင်းကြာလေကြာလေပူဆူလေပစ္စည်းဗျာတော်ပါလားပါပါဗျာဘုလိုရဲ့တဘာဝအရာတော်မစင်တော့အသက်ကြီးလေပုံမိုင်းပုံမိုင်းတော်ပါလားပါပါဗျာဟုတ်လားပါပါဗျာဘာလို့လဲဆိုတော့ငယ်တုန်းကဦးဇင်းတို့ကလေးဘဝတုန်းကတန်ရုံးနေတာတင်ရှိဘယ်လိုလို့ရှိရင်အဖေနဲ့အမေနဲ့မောင်မတော်တော့ပဲဟုတ်လားပါပါဗျာတို့တို့ဘာလို့လဲကစားမယ်စားမယ်တိတ်တော့လဲနော်လူချင်းတက်မှန်မသိမရှိဘူးတော့ဘာတော့သိမရှိဘူးအဲ့ဒီအချိန်ကနေရောက်ပါအရွယ်လေးနည်းနည်းရှိလာတဲ့အချိန်မှာလဲတိတ်တန်တော့နေရှိသလားဆိုတန်ရောက်နေမရှိဘူးเนาะအဲ့ဒီမှာဘာဖြစ်လာလဲဆိုအဖေအမေပေါ်တော့တိတ်တန်ရောက်နေမရှိတော့ဘူးเนาะကိုလုံးချင်တာလုပ်ရမယ်ကိုသွားနေရသွားနေရမယ်ချိန်နဲ့နေတယ်ဟုတ်လားအဲ့ဒီကနေပြီးတော့ဘာဖြစ်လာလဲဆိုအသက်အရွယ်လေးနည်းနည်းရလာတော့အိမ်တော်ရသားလေးချလာပြီဆိုရင်အိမ်တော်တန်ရောက်နေเนาะသားသမီးရလာရင်သားသမီးတန်ရောက်နေဆွေမျိုးတွေရှိလာတော့ဆွေမျိုးတန်ရောက်နေပစ္စည်းဥစ္စာတွေရှိလာတော့ပစ္စည်းဥစ္စာတန်ရောက်နေအဲ့တော့အဲ့ဒီတန်ရောက်နေတန်ရောက်နေနေတဲ့နောက်ဖွဲ့ချလိုက်တာဟုတ်လားတနေ့တဲ့တနေ့လောဘနည်းနေလားမလားမလားဘုရားသခင်လေးလောဘနည်းနေရင်တော့မှလောဘများအောင်ဖြစ်ပြီးတာဒီလိုဒီတိုင်းနေနေဖြစ်မလဲဟုတ်လားတနေ့ကဘာဖြစ်လဲဆိုဘာမှမလို့ဘူးဘာမှမရဘူးအေးအေးဆေးဆေးတို့လွတ်လွတ်လပ်လပ်ညီညီဆန်းဆန်းနေခြင်းနဲ့မရဘူးမိဘတော့ဒီလိုဒီတိုင်းနေလို့ပဲဖြစ်မလဲစီးပွားဆိုတာရှာမှဖြစ်မှာရအောင်ရှာဟောအဲ့တော့ညံ့ညံ့ရည်လာအောင်တင်ပေးလိုက်တော့ညံ့ညံ့ရည်လာတော့လောဘကြီးကြီးလာတော့ဟုတ်လားတော့ရစီရတယ်ပြအဲ့မှာတန်ရုံးနေဒီတိုင်းကိုကနေဆိုတယောက်တည်းနေအေးအေးဆေးဆေးဖြစ်နေတော့မဟုတ်ဘူးเนาะအချိန်မလိအောင်ဆိုယောက်ျားလေးဆိုလည်းယူတော့တိုက်တွန်းတယ်မိန်းကလေးဆိုလည်းယူတော့တိုက်တွန်းကြလိုက်တော့တိုက်တယ်တိုက်တွန်းကြလိုက်တော့ယူသူတို့ခိုင်းတဲ့အတိုင်းယူလိုက်ရအောင်ဒီကလေးတွေမှာလောဘဒေါသမောဟအာချီလောင်းမြောက်ပေးလိုက်တာနဲ့အတူတူပဲဟုတ်လားမြောက်ပေးလိုက်တာနဲ့အတူတူပဲဆိုတော့အဲ့လိုလည်းမြောက်ပေးလိုက်ရောရှာပြီရှာပြီစီစဉ်ဥစ္စာရေးရှာသာသမီအတွက်သားအတွက်ရှာသမီအတွက်ရှာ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 ရင်ရှာရင်လည်းလူတွေတခြားတိုးလာတာဘာတွေတိုးလာလဲဆိုတော့လောဘဒေါသမောဟသိနေသလားသိနေပါပါဘုရားလောဘဒေါသမောဟတွေမတိုးလာဘူးလားတိုးလာတော့အသက်ကြီးလာတာနဲ့အသားလည်းမဆော့နိုင်ဘူးသမီလည်းမဆော့နိုင်ဘူးမိရောပစ္စည်းဥစ္စာရောမဆော့နိုင်တော့ကြားလေးလေးကြားလေးလေးဟုတ်လားဆိုးလားဆိုးလားပါဗျာဟုတ်လားအဲ့တော့ငါတို့ရပါလို့ဆိုတော့အသက်ကြီးလာအကြီးပညာနဲ့မနေတဲ့သူပါတဲ့အဝိဇ္ဇာလည်းပုံများလားပါဗျာပါများလားအဝိဇ္ဇာလည်းပုံများလားတဏှာလည်းပုံများပုံများလားအဝိဇ္ဇာဘာလို့ပုံများလားဆိုတော့အဝိဇ္ဇာဆိုတာမသိတာမသိတော့เนาะမသိတာဘာလို့အသက်ကြီးလာတဲ့သူတော်တော်များများဟာမိညာလားပါဗျာဟုတ်လားဟုတ်ပြီလားမိမိတာတိကတာပါဗျာနော်မိမိယောယောပေါ်ပေါ်ဆာဆာတာတိကတာအာချီလာပါဗျာအဲ့လိုမိမိယောယောပေါ်ပေါ်ဆာဆာဖြစ်လာပြီဆိုရင်အဲ့ဒီပုံကအိုးပါဗျာအတကြီးဟုတ်လားအခုကိုပြောရမယ်ဆိုဗာလေဟုတ်လားအတိပါလေငါတိပါအတက်ချီလာလို့မသိဘူးမိတော့အတက်ချီလာလို့မသိဘူးတတိလေးလားဟုတ်လားဒါပေမဲ့အဲ့ဒီလိုမိလာလာရင်မဖြစ်လာလို့ဆိုအဝိဇ္ဇာအားကြီးလာပိုပြီဟုတ်လားတခါလေးကင်ထားပြီးတော့မှလက်ထဲမှာလိုက်ရှာပြီးတော့မှဟာဘယ်ရောက်နေမှမသိဘူးဆိုလက်ထဲကင်ထားပြီးလိုက်ရှာနေတဲ့အခါမျိုးတွေမရှိဘူးလားမရှိပါဘူးဗျာအဝိဇ္ဇာအားကြီးလာဟုတ်ကြပါပါမိမိယောမိတာဘာလေးမိလာလေဘာလေးမိလာလဲဆိုတော့ခင်သားမိလာတရားမိလာတန်ခါမိလာတော့ပါလားတန်ခါမိလာဘုရားတရားတန်ခါမိလာတော့ဘုရားအဆုံးမတရားရဲ့အဆုံးမတော်ကြီးတန်ခါတော်ကြီးရဲ့လမ်းညွန်ချက်တွေမိလာတော့တော့လောဘဒေါသမောဟလည်းပဲနေနေကြတာဒီပါဘုရားတော့ပါလားမိမိယောယောယောတိယောရဲ့ဖြစ်လာဟုတ်လားငယ်တော့ဆိုရင်နော်ဥပုသ်ဆောင်တယ်ဆိုရင်ဟိုဥပုသ်ကလေးကျိုးသွားမှာဟိုဟာလေးဖြစ်သွားမှာတိတ်ဆိုးရင်ညာနောက်တစ်ခုခုကိုကအမားဖြစ်သွားမှာတိတ်ဆိုးရင်လူကြီးတွေကဆိုးရည်ဟုတ်လားဒါလေးတော့ကိစ္စဒီပါဘုရားဒါတော့
ma phit law ba bu so lo ma atet ji la la ne ne ma phit yok ti yok yin phit la ho la be ko ma yok la le so ti la tamadi pinya paw paw yok yin la ba lo yok yin la le so di ma le tana ko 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 khin lwe le tana le a ji la ho la ta ta mi pisi ong sa paw ma khin lwe le tana le a ji la အဲ့လိုအားကြီးလာတဲ့ကဘာဖြစ်လဲဆိုတော့တကယ်စီးနဲ့စနစ်နဲ့စီးကန်းပေါင်းနဲ့စီးကန်းဆိုတာဒီကလိုပြောတာဟုတ်လားစီးနဲ့ပေါင်းနဲ့နေရမယ်ကျင့်ရမယ်ဟာလေးကဘာဖြစ်လဲယောတိယောရေဖြစ်လာဟုတ်လားယောတိယောရေဖြစ်လာတဲ့ပေါ့လားအလေးနဲ့ရှိပါရှာဘာလို့လဲတရားစခန်းနေပါလဲလုပ်ရချင်းတိုင်းယောဂီမသိတဲ့နဲ့တွေ့ကျွန်တော်အမှမပေါ်စနိုင်ဘူးယူတည်မှုဟုတ်လားจีนอยู่ในตราเตยอาสาดีคู่ตันนี้ย่อมมีอัตถะกะลีอันใดมาขึ้นในอันใดกะลีนี่มาขึ้นน่ะมาชูซามาครับอตุจุญาลาระเนี่ยย่อมมีได้ยินลาระเนี่ยอัตถะชี้ลาระเนี่ยเนี่ยมาขึ้นลาเลยสุรุมาย่อมที่ย่อมเยี่ยมขึ้นลาป้อซามีขึ้นลาโดมาล่ะครับเตยไทท่านโลย่อมมีได้ง่ายได้ง่ายได้สุราย่อมมีพร้อมได้ง่ายย่อมมีติดไปแล้วมันง่ายဟုတ်လားဘာလို့လဲဆိုတော့ तू ဆရာသမားကိုကြောက်တယ်ဟောဆရာသမားကိုလေးစားတယ်ဘေးပတ်ဝန်းကျင်ကဲ့ရဲ့မှာကြောက်လာတယ်ဟုတ်လားတော့ကြောက်တော့မှတော့ तू ကဘယ်တော့မှမငိုက်ဘူးမငိုက်အောင်လေးစားတယ်ငိုက်တော့မှမမင်နိုင်လို့ငိုက်တော့ဇက်ဆိုငိုက်ကြည့်ရတယ်ပြန်ပြင်းနေအယောဒီဟောင်းတယ်တော့အဲ့လိုမဟုတ်တော့ဘာဖြစ်လဲဆိုတော့ तू ကပေါ့ပေါ့ဆဆနော်ပေါ့သွားတာလေအမလီဒါများဘာဆန်းတာမှလို့တရားထိုင်တာများဆိုတရားထိုင်တာဘာမှမဆန်းဘူးဆိုတော့ဆက်ရှိလက်ရှိငိုက်ဟုတ်လားရင်းထိုးနေအောင်လိုက်အဲ့ဒါပြေပို့သွားတယ်ဟုတ်ရနော်တတိအားတွေပို့သွားတယ်ဝရိယအားတွေပို့သွားတယ်ပညာအားတွေပို့သွားတယ်သုံးပါလားသုံးပါဗျာအဲ့ဒီလိုပို့သွားတဲ့ဆဟောကုသိုလ်လုပ်ဖို့ကြတော့ချိန်ဆပြီးတော့ပါပါဗျာဟုတ်လားပါပါဗျာအခုအသက်ရွယ်ကြီးလာတော့တရားခါဆိုတော့ငယ်တုန်းကတဏှာကြီးသုံးနာရီထိုင်နေနော်အသက်ရွယ်လည်းကြီးလာတော့တဏှာကြီးသုံးနာရီမထိုင်နိုင်တော့ဘူးငါထိုင်ဖို့ဖြစ်ပါမလားအားကမကောင်းတာနဲ့ဒူးရောက်မကောင်းတာနဲ့ဟုတ်လားကျမ်းမာရေးမကောင်းတာနဲ့ဆိုတော့မှမထိုင်နိုင်တော့ဘူးကျမ်းမာရေးကုသိုလ်ရေးကြတော့ဆာတာပါဗျာအားကုသိုလ်ကြတော့မဆာဘူးဗျာဟုတ်လားပြောစရာရှိရင်ပက္ကနဲပြောလိုက်ဆဲစရာရှိရင်ပက္ကနဲဆဲလိုက်တာပါဗျာအားကုသိုလ်ကြတော့လေကုသိုလ်ကြတော့ဟိုကလေးလူမဲ့ဆိုလူမဲ့ဆိုလို့ရှိရင်လေလူဖို့ရေးလို့ဆာနေတာပါဗျာငါလူလိုက်ရင်နော်ကုန်သွားရင်ဘယ်နဲ့တော့นี่มันก็มาจำมาบ่ได้หลบเลยอกุกูนี่จ้ะหลุโกแล้วซะเนาะตีละซ้อมนี่แหละอุโบสถซ้อมแล้วมันก็อุโบสถแล้วก็ยังอยู่ง่ามาก็บาโยคะทีเนี่ยถูกล่ะเนาะตะเกะตะเกะสมมุติอย่างตะเกะตราตะยาเนี่ยอาก้องนี่แหละปกโกโซโอ้ตีอุโบสถนี่แหละตีแยกออกแยกได้ตีซ้ําบัวซ้อมเนี่ยมาผิดตรงลามาบ่อะกุบาผิดล่ะแล้วสรอกอวิสาเนี่ยตะนาอาศีลาเราก็จ้ะง่าอุโบสถน่ะတော့เคสไม่ใช่နော်အစာရင်ယောဂါကရှိသေးတယ်၊တွေးတို့ကရှိသေးတယ်၊စင်ကြူကရှိသေးတယ်၊ပုစံဥပ္ပဆောင်းလိုက်လို့တွေးတွေတို့လာရင်ဒုက္ခ။ဟုတ်လား။စင်ကြူတွေတက်လာရင်ဒုက္ခ။အစာရင်ဖောက်သွားရင်ဒုက္ခ။အဲ့တော့အဲဒီတိုင်းလည်းမှတ်နေလည်းရပါတယ်။မဆောက်လည်းကိစ္စမရှိပါဘူးဆို။ကုသိုလ်ရေးကြပါခလား။ဆာ။ကုသိုလ်ရေးကြတော့ဆာလာတယ်။အဲအကုသိုလ်ကြတော့ဆာလာဆိုတော့မဆောက်ဘူး။အမလေးဒီလိုမပြောရင်မရဘူး။ဒီမိသားစုမှာတပည့်တော်ပဲမမမမရှိကနေတော့လာတဲ့သူတွေကိုပြောစရာရှိပြောဆိုစရာရှိဆိုနေလို့သူတို့တွေဒီလိုနေနိုင်တာမဲသူ့ကိုယ်သူအဟုတ်ကြီးမှလူကြီးဆိုအဟုတ်ကြီးမှနေတာတကယ်တော့ဘာလို့ဆိုအာကုသူကြတော့ချိန်စာခြင်းမရှိတော့ဘူးကုသူမှကြတော့ချိန်စာခြင်းရှိအဲ့ဒါဘာလို့ဆိုအဝိဇ္ဇာအာကြီးလာမေမေယောယောပေါ်ပေါ်စာလာသဘောပါလားပါပါပါအဲ့တော့အဲ့ဒီလိုမေမေယောယောပေါ်ပေါ်စာလာဖြစ်အောင်ခုကလေးကရင်တတိဝရိယပညာနဲ့ကြိုးစားပြီးတော့မှကိုယ့်ကိုယ်ကိုတည်ဆောက်ထားမှသဘောပါလားပါပါဘုရားအရှင်ကပြောတယ်တချို့ဓမ္မကြီးတွေရှိတယ်ရှင်ကတတိတော့အသက်ကြီးလာပြီးအိုပြီးအသက်ကြီးလာတာမှတ်တယ်အိုတယ်ဆိုတဲ့စကားမပြောဘူးအိုတယ်ဆိုတာအိုတယ်ဆိုတာတနေ့နဲ့တနေ့တနေ့သာတနေ့ကုသိုလ်ရေးအသက်ရှင်နေတဲ့ကာလတနည်းကုန်သွားတဲ့ချိန်မှာကုသိုလ်ရေးဒါနသီလဘာဝနာသီလသမာဓိပညာကိုကောင်းစွာမလုပ်နိုင်တော့ဘူးဆိုတဲ့ဒီမှာအိုတာအသက်ဘလောက်ကြီးကြီးကိုယ့်ရဲ့ဒါနသီလဘာဝနာကိုယ့်ရဲ့သီလသမာဓိပညာကိုကောင်းစွာဖြစ်ကျင့်နေသေးရင်အဲ့ဒီလိုမပူသေးဘူးပါပါဗျာရှင်းလားပါပါဗျာ
มันเนี่ยแหละทีนี้กุตุโกโลกได้ไงทีนี้เนี่ยมันน่ะเปลี่ยนกุตุโกโลกได้ไงอัตตจอจี้ตัวเลยโอ้เนาะครับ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 
예, 두 마가오로, 카마가오로래, 또 애기와지, 예, 제이모자로, 두 마가오로, 뭐, 알라, 카마가오로, 뭐, 알라, 아, 지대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 지
ပါဗျာ မဟုတ်ဘူး ပါဗျာ သိနာ လား သိနာ အဲ့တော့ အသက် ကြီးလေ mind လေ မဖြစ်စေ ပါဗျာ သိနာ လား သိနာ ပါဗျာ အသက် ကြီးလေ mind လေ mind လေ မဖြစ်စေ ဒါလေး ਨੇ ပတ်သက်ပြီး အဘွားရ ဘယ်လဲ စတ်တော် လေး တစ်ခု ပြောဖို့ အချိန် အရ ပြီတော့ နော် အဲ့တော့ တူတူ ချင်းချင်း လေး ပြောပါမှာ နော် ပါဗျာ ကဲ မြတ်စွာ ဘုရား သခင် ကိုယ်တော် ကြီး ရ ตุตาเนี่ยบาโลเยสว่าคู่ซึ้งเกลือเลยลูกบัวที่ยาล่ะอาชีพล่ะคู่นี้ล่ะตุตุเลยครับคู่นี้ไอ้ยาล่ะเนี่ยลูกบัวเลยมาเนาะยาล่ะเนี่ยลูกบัวอไข่จักรเลยมาคุณรู้ตาเยตมิยีสีบัวเยเนี่ยเนาะตีละตมาลีปัญญาปุถุเยเบหาอุซาไปเนี่ยตาเยตมิยีสีบัวเยเนี่ย ติละตมาลีปัญญาปุถุเยมาสีบัวเยเนี่ยกุถุเยเบหาอุซาไปเนี่ยสีบัวเยปาติมาเลยครับหอล่ะหอปี้นี่ดาวก็เราบ่ปี้ขึ้นดาวก็เราปี้ครับหอล่ะอะคุตัวเราก็อุซาปี้นี่ล่ะตาเยตมิยีสีบัวเยอุซาปี้นี่ดาวก็ติเลยหอล่ะดาใบแม้ปี้ขึ้นดาปี้ขึ้นดาเล็กสิตะบะตะบะไส้ตันจะๆส่วนยิงโอ้โห ဘုရားမှာလည်းဖြစ်တယ်လူပြရတယ်အခိုက်အတန့်မှာဆိုရင်เนาะတာယံသမီးရဲ့စီးပွားရေးနဲ့ကုသိုလ်ရေးဘယ်ဟာဥစားပေးတဲ့လဲကုသိုလ်ရေးဥစားပေးတယ်ဒါပေမဲ့ပေးနေတာကဥစားပေးတာတာယံသမီးရဲ့စီးပွားရေးပေးနေတယ်အခုအဲ့လိုတာယံသမီးရဲ့စီးပွားရေးဥစားပေးနေတဲ့အတွက်တော်တော်များများကုမာတော့လက်ရှိမှာတော့ထိုက်တဲ့နဲ့အထုတ်အထည် ထုတ်ပြန်တော့စီးစိမ်ပုံစံထိုက်တဲ့လောက်တော့ရှိလားရှိနေတယ်เนาะသူတို့ဒီပါเนาะကျေကျေပြည်လဲရပါတယ်ဘာဖြစ်လို့လဲဆိုတော့ဦးသေးကသူတော်ကောင်းလို့စီကလာမလို့ပါဘူးဟုတ်လားเนาะအခေါ်လဲမတော့ပါဘူးဒါတော့မပတ်ပါဘူးဟုတ်လားဒါပေမဲ့ထိုက်တဲ့ဒီသက်ဒီရွယ်ရပါတယ်ဆိုတော့ထိုက်တဲ့အထုတ်ဖယ်လေးတော့ရှိလာဘူးလားရှိပါဘူးဟုတ်ပြီအဲ့ဒီအထုတ်ဖယ်เนาะအဲ့ဒီအထုတ်ဖယ်တော
ဘာဝနာလုပ်တော့တော့လာလာမဘောတော့เสียကုသိုလ်ပြောပါတော့เสียကုသိုလ်ဘာလဲတိလသမารိပညာเนาะစံထားအောင်တိလเนาะအာကုလောက်เสียတိလအာကုလောက်เสียသမารိအာကုလောက်ရဲ့ပညာကိုမှရှိမလားရှိပါဘူးဗျာဟုတ်တန်တော်မှာကြတော့ဦးဇင်းတို့ကအခုသူတော်တို့ရှာမှတဲ့စီးပွားတို့ကိုယူသွားမှာလားဟိုဘက်ကဒါနတိလဘာဝနာကိုယူသွားမှာဒါနတိလဘာဝနာယူသွားမှာဟုတ်ပြီเนาะตันตระก็ลุบโซรู้สิยตีละตมาลีปัญญาเนี่ยตั้วมาตันตระมาลุบครับเอ้ยตรงนั้นอุชาในสิ่งในภพษาเนี่ยตั้วจริงในนิพพานตั้วลุบไม่ครับตันตระตะยี้มาดาเลอยู่ตั้วลุบไม่ครับเอ้ออเยจี้อ่ะมาดาละตีละภาวนาเนี่ยอุโกโลกอ่ะอเยจี้ครับแต่ไอ้อเยจี้อ่ะโหอุสัยที่มันลุบได้มั้ยครับครับตบออกมาล่ะအရင်မကြည့်တဲ့အထဲမှာပါပါတာယာနေတာတာပါဗျအချိန်ကြီးတော့ပါဗျဟုတ်နေတာသဘောပါလားပါပါဗျအဲ့ဒါကိုပတ်သက်ပြီးမျက်စောင်ဖျားဧက
ไปทำอะไรก็เจอเราแบบนั้นเลยมีเงินต่างๆแล้วโอ้ยล่ะ
ตั้งแต่ตัวปีกูโป้เลยเนี่ยสักช่องเนี่ยยောက်ออกดีสรุปตัวนี่แหละตั้งแต่ตัวเตะออกมั้ยสรุปตั้งแต่ตัวปีกูเนาะชิบีเนี่ยก็อะไรเนี่ยมาก็ต้องละกะปรอยเนี่ยก็โอ้ว่าต้องละกะเนาะเมงก็บะยิงเนี่ยก็ส่องๆโป้ด้วยกูบอลองเนี่ยตรงๆเนี่ยไม่รู้ตั้วจ้าสรุปตั้งแต่ตัวก็เตะแกตั้วแต่เนี่ยปีอยู่อ่ะจ้องปีอยู่เนี่ยไม่รู้หรอกเนาะเฉยๆจ้องปีอยู่จ้องปีแล้วบาลูเปลี่ยนมาบ่ฮล่ะ เนาะไอ้หรอไอ้นี่ก็เนี่ยไอ้ตัวต้องเนี่ยต้องโหลต้องเนี่ยต้องโหลไอ้นี่มาเมยพี่แล้วมาลาจ้ะลาพี่แล้วมาลีลาเนาะจ้องไปเลยรู้สึกกูอ่ะไม่ป่วยอ่ะกูไปเนี่ยไม่ป่วยอ่ะกูไปเปลี่ยนบ่ไม่ได้อ่ะกูบ่ไม่เลยอ่ะกูเปลี่ยนอ่ะอีอ๋อทีนี้ก็เปลี่ยนตัวแล้วกูบอกเนาะเปลี่ยนบ่มาตัดตัวดิอ๋อชั่วแล้วสิกูไม่จินตนาการกูเส้นซ่าซ่าแล้วตัวยောက်นี่ เนาะงาตีเนี่ยตีได้ตีญาณนี่กูเต็มเลยโหยืดเวลาโกยกมาเลยเสร็จแล้วมานั่งละตะแดงเนี่ยปีบ่ล่ะโหล่ะเสร็จแล้วออกมาเสร็จแล้วคนเนี่ยมาเอาเนี่ยโกเซนเนี่ยงาคนเนี่ยมาบวยอ่ะโกเซนคนเนี่ยมาบวยอ่ะเนาะเอาเราเนี่ยตะแดงเนี่ยอาจารย์ดาวเนี่ยจ้องตะแดงอ่ะตะแดงมานั่งละไว้ตะแดงอ่ะเนาะปรมาโกเซนปรมาเนี่ยก็ตะละไว้เนี่ยจ้องปีบ่ล่ะเนาะอเป็ดนี่ล่ะก็ย้ายบามาเต็มเลยบามาไม่ตัดอ่ะเรามาตัดเสร
ပြန်တော့အရင်ကတော့ကလူငယ်လူငယ်ဆိုတော့ငါတို့ဒီတိုင်းကြီးတောက်လျှောက်တာတိတိုင်းကိုပြန်လို့မဖြစ်သေးဘူးအဲ့တော့ဒီမှာရှိနေတဲ့နားတလျှောက်မှာရှိနေတဲ့သူ့တန်းကြီးတွေတန်းကြီးတွေမှာဘယ်လိုနေထိုင်ရလဲဘယ်လိုစားသောက်ရလဲဘယ်လိုစီးပွားရေးလုပ်ရလဲဘယ်လိုအုပ်ချုပ်ရလဲဆိုတဲ့ဟာလေးတွေသိအောင်ငါတို့ပတ်ပြန်မယ်လို့ပြန်တာပြန်တော့ဘယ်ရောက်လဲဆိုဘာရန်တိရောက်ခေရောက်ဘာရန်တိရော
ဘာလို့မလိုဘူးမိမှာပေါ့လေဟုတ်လားအဲ့တော့သူတို့ဘာလို့သိကြည့်တယ်ကိုဝင်သွားတယ်ခုလိုဆိုပတ်ဖို့မရှိရင်ဘယ်လိုလုပ်ရမလဲဟုတ်လားအဲ့တော့ပတ်ဖို့တွေပါလေကြာပြီဆိုတော့ဒီလိုလေးထားပါတော့ဘာသိကြည့်တယ်ကိုဝင်သွားတယ်ဝင်သွားတော့ဟိုတယ်တဲကိုကနေဘာညာဘုန်းကြီးကြောင်းနေရှိဖို့မရဘူးဘယ်မှာသွားရင်လဲဆိုရှင်းနေရင်ဟုတ်ရင်လည်းမသွားရင်ဘူးဒါမှသွားရင်ဘယ်လိုမှလည်းလာစစ်ဖို
ตัวมาตะกั่วตะกั่วสิตาตัวเล็งมาเต็มกว่าตรุก็ถุยโกมาไม่ได้หรอกตะเนียก็ไม่รู้แล้วไงไปทําดีกาตาก็ไม่ตะเนียก็ไม่รู้แล้วตาก็อ๋อเตียนเนาะเยอะแต่ตัวอนุสิกูโดดอ่ะวะคุณว่าเนี่ยเนาะแต่เจ้ามาไอ้แค่ตัวเบี้ยอุ้ยเนี่ยมาไม่ไปเลยเบี้ยอุ้ยเนี่ยมาไอ้มันเนี่ยเล็งมาแล้วไอ้บ้านน่ะตีเล็งไล่เนี่ยจี้รอมาแล้วไอ้ตะเนียมาบ่ไปเลยสรุปปุ๊งงาดิเนาะปุ๊งงาดิก็สาผัดป่วยดิสิ ตรงจ้างจ้าสติเนี่ยสาผัดป่วยสิรอไอ้สาผัดป่วยมาลาตะญาหลูสะตุฤดาซุยสะตุฤดาซุยได้คําว่าเนาะตรุไม่ยอกละเลยดีเมษาเนี่ยปรเนตาไม่ยอกละตรุโยเลยชอบเลยเลยเนี่ยสะตุฤดาซุยได้ตรุบายญาเนี่ยไม่ติดกูเวนซ้าจ้ะบ่เวนซ้าจ้ะบ่ว่าอาลาวาเอ้ยได้ที่ลาจ้ะว่าท่านเจ้าเนาะอาลุงเงินนี่ท่านเจ้าว่าสุนทรตรุทิ้งขึ้นไปขึ้นไปแล้วเนาะไอ้ตอนละกะโหขึ้นไปได้อะอนิยา อะไรเนี่ยมาโอ้ขึ้นไปได้อะอธิยาอธิยาขึ้นมาตอนอะไรเนี่ยมาล่ะท่านเนี่ยตอนละกะโหอนิยาขึ้นมาท่านอันนี้ท่านเนี่ยขึ้นมาตอนละกะทะชินนมัยปะไปตรงกระดูกมานมัยปะได้ตินาดิติงแกอ๋อปะละติงแกเรามานมัยปะไปอ๋อดีนี้อะคู่ท่านเนี่ยนมัยใต้สุรุษิดีนี้ก็ตะเนี่ยเนี่ยชื่อเมียขึ้นมาเอาไปเนาะตูชื่อเมียพี่งาก็สิทธิ์สุรีขึ้นมา เพราะเลยเวลาที่เตยอกก็ไปยืนขึ้นมาแล้วตะเงินนี้หมดสิทธิ์สุดนี้ไปท่าออกมาบ่ถ้ามาได้หมดเลยไอ้โหลมาบอกว่าครับแล้วเอาไปแล้วสิยงสีอะไรก็เอาสิทธิ์สุดนี้ท่ามาเว้ยอ่ะซ้อนไม่ปัดแกก็เลยซ้าตอกไปแล้วก็แกว่างาลูกนี่แหละมันน่ะซ้าโหเลยปูเตียนไม่รู้หรอกเออต้อยเนี่ยแกคณะก็อยู่หน้าตาของตัวตรุเตโกเนี่ยเบเปลี่ยนเลยสรอกไม่ใช่นี่เนี่ยกูเนี่ยเปลี่ยนอ๋อ ไอ้มาพิจารณาไต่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 ไอ้บายานะตีเมี้ยนี่ล่ะไล่มาสันน่ะ9เยอะไล่มาสันน่ะสงตีดาบ่เปียประมาณนี้เว้ยหรอตีดา9เยอะนี่တော့9เยอะนี่ได้เฉยมาตัวมาตาတော့ตะมี้กันตายောက်ตาเลยไม่ရှိเกินไม่ရှိกูตะมี้เดียวไม่ရှိตะมี้เดียวสรตะมี้กูไม่ยินขัดหมดเลยไม่อยากรู้เลยเนาะไม่อยากรู้ตัวเราแกตายောက်ตาเลยรู้แล้วสรบาลุ้มเลย
ဆိုတော့ကဲမင်းလုံးစာဖတ်မယ်ဆိုအခုနှစ်ရက်လည်းပြည့်သွားပြီမင်းလုံးစာဖတ်မယ်ဆိုတော့တို့ရှင်းပြတော့နော်တိတ်ထန်နေပါလေတို့ဘောကတော့ဝဲနေပါလေဖို့နော်ဘတ်ဆရာကြီးလာပြီးဖတ်ပြီးတော့မှဒီယထာကြီးဆင်ပြီးတော့မှနော်မြင်းနဲ့ကပြီးတော့မှမင်္ဂလာမြင်းပါညာခုခွက်ပေါ်လေအဲ့ဒါတွေနဲ့မင်းလုံးရှိတဲ့နေရာကိုစိုက်ပါဆိုပုံသွင်းယထာပြောလိုက်အနောက်ကအပြီးမဟုတ်နေတဲ့ပေါ်ကိုပုံသွင်းရတော့လို့တော့မင်းကလည်းစိုက်စိုက်နေနေသွားတယ်သူဇာတ်ရမ်းနဲ့ရမင်းပြင်မဲ့ကောင်းစီသွားတာပေါ့ဟုတ်လားအမေများသွားရောဟုတ်လားအဲ့တော့တိုင်းပြည်ကိုသွားနိုင်ငံပြည်ကိုခုနှစ်ပတ်ပတ်တဲ့တိုင်းပြည်ကိုသုံးပတ်ပတ်တဲ့ကြားတယ်သွားပြီဥယျာဉ်နဲ့ဟုတ်လားဥယျာဉ်နဲ့သွားတော့ကလည်းဥယျာဉ်ကမှပြည်တယ်မဟုတ်လားဒီမှာဥယျာဉ်နဲ့မှမလို့နေကြလဲဆိုတော့မင်းသားနဲ့နော်ပရောဖက်ကနေရောက်ကစားပြီးတော့ပြီးဘောမှာစားခဲ့တာကိုစားပြီးတော့ပြီးတော့ဒါသုံးတယ်အေးစေးကြောက်ကြအောင်မှာအဲ့ဒီကနတ်နေကြတာပေါ့လေဟုတ်လားခုခေတ်လို့ဆိုတော့ပုတ်နေကြမှာပေါ့အဲ့တော့တော့ပုတ်เสียမှာပေါ့လေခုခေတ်ကတော့နတ်တော်တာမအဲ့တော့အဲ့နေနေတော့ဘာလို့လဲဆိုတော့ပုတ်တာပုတ်เสียတွေပေါ်လာတော့အဲ့ဒီတွေနဲကုန်ကြမှာဟုတ်လားညာဆက်တနာရီလဲမအဲ့ဘူးသတနာရီလဲမအဲ့ဘူးပုတ်နေကြတာအဲ့ဒီလိုပေါ့လေခုတော့ဒီနေရာမှာတော့ပုတ်เสียမှာရှိတော့အဲ့ဒီကအင်းဒီလည်းသားရဲ့စိတ်မှာအဲ့မှာဥယျအပေါ့ဝါဘယ်တော့ကနေပြောမှာခက်လန်းလန်းနေတီးတယ်မဟုတ်တယ်ကြားတော့တောရကနိုးတယ်ဖုံးပရင်ဖြစ်မဲ့ကောင်မနိုးဘူးတာပါဗျာအဲ့လိုဝရိယကောင်းတာဟောအတိကောင်းတာပေါ့လေဘုရင်ဖြစ်မဲ့သူဆိုတော့ဟုတ်လားမနိုးဘူးနော်အိုးကစိတ်သူကြီးဖြစ်မဲ့သူကနိုးတယ်တော့အင်းဟာတွက်သားတဲ့နမိတ်တန်းဆိုရင်ဒါပုတ်ပင်းရထလာပဲဒီမှာဟုတ်လားမင်းတော့ကရှာတဲ့အာမေမင်းမနေတော့တန်းစီရတော့ဟုတ်တယ်ယထာကြီးကကိုမလာတယ်နောက်ကဒီနေ့ပုတ်တဲ့လူကပြေးပေါ့လေလိုက်ကြလိုက်လာတော့ဟာတေးကြဒီယထာကငါတငယ်ရင်းစုမဆိုင်ဘူးငါတငယ်ရင်းစုမဆိုင်ရင်တော့ငါ့ကိုစစ်သူကြီးခတ်တော့မှာပဲစစ်သူကြီးခတ်ရင်စစ်သူကြီးခတ်ရင်စစ်သူကြီးဆိုတဲ့အတိုင်းမတတ်ချင်လဲမတတ်ချင်လဲမတတ်ချင်လဲမခိုးချင်လဲတို့ရပါဘူးဒီစစ်သူကြီးတွေကဒီလိုပြောတာကိုဟုတ်လားအဲ့တော့ကတော့လာပါဟုတ်လားအနိုင်ဖြစ်ရင်လဲကြည့်ရအောင်လေဆိုတော့ဖြစ်စီဘူးဖြစ်စီဘူးအခြေအနေသိအောင်ဆိုတော့ကအဲ့ဒီကြောက်ကြတာကနေပြီးတော့ဟိုးပဲတောဆက်ကလေးလေးကိုဝင်ပြီးပုံနေလိုက်ပါပါဗျာနော်တောဆက်ကလေးလေးမှာဝင်ပုံနေတဲ့အခြေဟိုကပုံရင်းထားတာစိုက်စိုက်တော့အတိမုတ်နေပါလားနဲ့အဲ့တော့ပရောဟိတ်တွေပါတယ်ကလည်းတန်ကြီးရဲ့ပရောဟိတ်တွေလည်းဘာမတိကတန်ကြီးရဲ့ပရောဟိတ်တွေလည်းခြေခဏလက်ခဏတွေကြည့်ပေါ့လေဟိုမင်းသားကတော့အဲ့ဒီလားဟုတ်လားခြေခဏလက္ခဏာတွေကြည့်ပါလားဆိုတော့အာဒါဒီပုဂ္ဂိုလ်ဘယင်ဖြစ်လိုက်တဲ့ခြေခဏလက္ခဏာရှိတယ်ဘုံကံရှိတယ်ဘလောက်ဘုံကံရှိတယ်ဆိုကြည့်လေဘလောက်ပြီးတာပုဂ္ဂံစုညာနေတော့ဘယ်ရမလို့ဟုတ်လားမမလို့ဆိုတာစိတ်တွေဥစ္စာနဲ့စိတ်တွေကံသားနဲ့ဘုံကံရှိတယ်ကဲအဲ့ဒါဆိုအားလုံးဆိုတော့ငေါစောက်ကြောက်ကြတဲ့ပေါ်ဆက်တော့ပေါ်ပါညာဘုရားရေဇာတဲ့ဆိုတော့အဲ့လိုပေါ်ပါပေါ်အားလုံးဘုရားတရားအရှင်းတရားဘာညာနဲ့ဟောလိုက်တော့ဟာအဲ့ဘုံတော်လားနဲ့ထလာပြီးကြည့်လိုက်တော့ကမင်းတို့ကဘာလို့ကြတာလို့နော်ဟုတ်ပါဘူးတဲ့အကျောင်းတော်မျိုးတို့ကမင်းလောက်ဆရာဟောဒီသွင်းရတာကအရှင်းသားရှင်းမှာစိုက်တာအဲ့တော့အရှင်းသားရဲ့ဟောဒီမာယာမသိပြည်ကြီးကိုတိမ့်ပိုက်တော်မူပါနော်တိမ့်ပိုက်တော်ကဘိသိက်ခံတော်အတိုင်းပြည်မင်းလောက်တော်မူပါအုပ်ဆိုးတော်မူပါဟာဘယ်လိုဘယ်ရင်မှာတားရောက်ကြလို့ရှိတာမရှိပါဘူးသမီးကညာတယောက်ပဲရှိပါတယ်အဲ့ဒီသမီးကိုတိမ့်ပိုက်မိဖုရားပြတိမ့်ပိုက်ပြီးတော့မင်းလောက်တော်မူပါရေးတကယ်လားလို့လိုက်ပါမင်းငါကလည်းဟုတ်လားတော့အဲ့ဒါတို့ဘယ်အဲ့ကောင်ဘယ်တဲ့တော့ဘာညာလို့ပြောမှာလိုက်သွားတော့အဲ့ဒါအရင်ကမှဘာဖြစ်သွားလဲဘယ်ပြေဖြစ်သွားလဲဘုသူကြံလက်သောတကကြံလက်ဟုတ်လားအဲ့မှာသူကဘယ်ရင်လဲဖြစ်သွားတော့သူ့ပေါ်သွားတဲ့အချိန်မှာဘုသူမေ့သွားလို့တကယ်မင်းမေ့သွားတယ်ငယ်ငယ်တော့အရင်အတူအဲ့အတူစားအတူဆော့လာတဲ့တကယ်ချင်းပြင်းရအစ်စ်တင်လာတဲ့တကယ်ချင်းဟိုမှာဘယ်ရင်လဲဖြစ်ရောမေ့သွားတာမေ့သွားတာဟုတ်လားမင်းကတော့ဘာလို့ကြားလဲဆိုတော့တော်တော်ကြာပြီလားအဲ့မိတဲ့ကိစ္စလာမယ်အဲ့ဒီအချိန်မှာကိုယ်သွားတော့အတန်လက်ပြောက်သွားပြီဆိုတော့မှတောနကထွက်ထွက်လာတော့ဩငါတကယ်ရင်တော့ခုချိန်ကစပြီးကြောက်ကြပြီဘာဖြစ်လဲကြောက်ကြပါဗျာအရင်မြစ်တာဘာဖြစ်တာကြောက်ကြပါဗျာဟုတ်လားကြောက်ပါဗျာအာအရင်သွားတယ်ဆိုခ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 ုလောက်ယူတယ်နဲ့အဲ့ဒါကြောက်ကြပါဘာလို့လဲဆိုတော့ကုသူတွေလုပ်ရတော့ဘာလဲအခုသူတွေလုပ်ရတာအခုသူတွေတော့သူမနဲ့ကလည်းတတ်စင်ဆိုတော့အမိတ်ချမလေဟုတ်လားတတ်စင်လို့အမိတ်ချရင်သူပါဏာတိပါဒကကျွတော်ပြီတင်ရဆိုးပြီဟုတ်လားဘုံဝါလေးဘုံလုံးဖြစ်အောင်လုပ်ဆိုရင်မပေးရင်ခိုးမရရင်လူဆိုတော့အဲ့ဒါလေးကကုသူတွေလားအခုသူတွေလားဒီတော့ကျောင်းကျောင်းအမှန်တည်းလို့ပြောရတယ်ဟုတ်လားတိတယ်ကွာဒီမှာဖြစ်ရှင်ဘူးလေ
ดีเนาะอัตตะเลนี่เนาะจ้องจักรีจ้องจักรีฮะแกตั้วรอจ้องจักรเลยก่อนง่าไม่ก็ล่ะไปตักกองกองดิไอ้นี่โหลทายนี่ว่าจี้นี่ว่าจ้องจักรีง่าเนี่ยนี่เนาะลุกให้ออกบีลูกต้วยนี่เนี่ยเฉยมาเว้ยอปอก็นี่ไปแล้วมาติยอดนี่ติยอดปลุกจ้ะมาๆเนี่ยทุกเฉยมาทุกเนี่ยซิๆจ้ะแล้วติยอดนี่ติยอดปลุกจ้ะล่ะคุณหลุยอู้ยามีนี่มาบ่ดิติยอดนี่จี้เนาะอ๋อติยอดนี่จ้ะมาล่ะ อันนี้จ้ะมาแล้วอะเย็นลงอ่ะเป็นมาบ่เสียงสูงๆเนี่ยยังไม่ได้มาเล่าอูล่ะอะคือเราเนี่ยว่าเลยอ่ะช่วยพี่แล้วมาจ้ะจ้ะแล้วก็อ๋อดีติยอดเลยนี่เย็นลงมาไม่เย็นลงตุ๊กตุ๊กว่าไอ้ติยอดอ่ะไปร้องอ่ะช่วยมั้ยลูกใช่ครับตุ๊กตุ๊กว่าไอ้ติยอดอ่ะไปร้องอ่ะช่วยมั้ยลูกใช่ครับครับทีเดียวครับทีเดียวครับตะเมนติงคาราอนิจจังตะเมนติงคาราเมตตาเมตตาเมตตา ตรงนั้นน่ะไอ้ติยอดตัวนี้จริงเหรออ๋ออนิจจ์เนี่ยมาล่ะมันมีได้เนี่ยมาล่ะครับล่ะอ้าวไอ้ติยอดตัวนี้เนี่ยมันมีได้หรอกูงัดกันๆกูชี้ไล่တော့ขันธ์ตัวนี้มายกเตียนันเตียนี่ใช่มั้ยล่ะใช่อันนี้ยกเตียนี่ก็มีได้ล่ะมีได้ครับปัญญานี่ก็มีได้ล่ะมีได้ครับคิดดูคิดดูไอ้โหลคิดดีเนี่ยน่ะบาติสสารติเนี่ยเนี่ยอ่ะ แม่ก็ติดสารแม่ก็ติดสารอาตมาติเรียนแล้วโหมาตายเนี่ยเนี่ยจะเจ้าก็เรียนโซ่ได้ตนาริโอ้ยตาริชื่อเลยล่ะครับไม่ชื่อหรอกครับไอ้ติเลยตาเลยโกว้าอยู่ไอ้นามมานี่เป็ดสีกาโกล่ะครับครับครับบาเป็ดตัวครับโอ้ติอยู่สีตาดีเนี่ยนะแม่บาเป็ดตัวครับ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 
ตัวนี้ตีเนาะอมัจจาชั่วอะไรแท้งาแน่อ่ะล่ะမျိုးเอ๊ะยกเนี่ยเหมียวอะไรตัวดีตีอยู่ดีหลอกเล่นเนี่ยอ่ะล่ะเว้ยสรุปตัวตัวเนี่ยโดดอะไรถั่วอยู่ณล้องด้วยมาประมาณน่ะโหเข้าใจป่ะเนาะณล้องด้วยมาประมาณเนี่ยโหอ่ะตีไล่ก็อ๋อตีก็เล่นช่วยตัวงามาแน่ไม่ยอมมาช่วยเนี่ยมาล่ะช่วยแล้วมาล่ะโตตีไล่ก็เป็ดสีก็หมดแล้วဖြစ်သွားတယ်ဖြစ်သွားတယ်ဖြစ်သွားတော့အဲ့မှာခေါင်းကိုလက်ကလေးနဲ့
ဒီကနေ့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 
ตัวละป่ะครับครับเท่าไหร่ล่ะครับครับนี่บลาไม่ล่ะไม่ใช่ครับ
အဲ့ဒီလိုနဲ့40ပြည်သွားမှာတတိယလေးဆိုတော့လေသူ့ငယ်ချင်းကိုအဲ့တော့ငယ်ချင်းကိုကဲလိုက်ရှာတာဆိုတော့လိုက်ရှာခိုင်းတယ်လိုက်ရှာလို့လည်းမတွေ့တော့သူကလိုက်ပြီးတော့လိုက်ရှာလို့ရအောင်ဆိုတော့တချင်းရေးဆရာလေးကိုခေါ်တော့တချင်းရေးခိုင်းတယ်ရှင်မင်းအရိဏမနဲ့နော်မြေမုံကစားတဲ့သူငယ်ချင်းတယောက်ရှိပါတယ်သူ့နာမည်ကတောနကခေါ်ပါတယ်ဟုတ်လားဟေ့ပေါ်သမားတွေရက်သမားတွေခေါ်ခိုင်းနိုင်မှာပေါ့လေတိတ်ညို့ညို့အေးအေးဆိုတော့ခြံပေါ့ဟုတ်လားဟာသူရှင်မင်းနဲ့အတူကစားခဲ့တဲ့နောက်တစ်ငယ်ချင်းကတောနကကိုခေါ်တယ်အဲ့ဒီတောနကကတောက်ပေါ်မှာတောက်ပေါ်နေဘာဖြစ်လဲနာဖြစ်တယ်ပေါ့လေဒါမျိုးလားမျိုးလေးလာကြမှာပေါ့ဟုတ်လားအဲ့ဒီလိုတချင်းတွေရေးခိုင်းနော်တချင်းတွေရေးခိုင်းတော့တဏ္ဍာရီကတော့ဒီတချင်းကိုနော်ဆိုရမယ်နိုင်ငံတော်တချင်းလောက်လိုက်ရပါဗျာရှင်မင်းဆိုတော့လေလုတ်ရှင်တာလုတ်လို့ရပါဘောနိုင်ငံတော်တချင်းဆိုတော့နိုင်ငံတော်တချင်းပြရတာဘောဘယ်တတ်နိုင်မလဲလေဘုလူပြောရလို့မပြောရဘူးလေအဲ့ဒီဖြစ်တော့မှတော့လားပါဆောက်ရလားတော့ရင်လားမပြောရဘူးတော့တိုင်းသူပြည်သားတွေကအော်ငါတို့ရှင်ပြည်ကြီးနော်ဒီတချင်းဆိုခိုင်းတယ်ဆိုဆုံးဘောဟုတ်လားမဆုံးလားတိုင်းပြည်လေအောင်မြင်းသောမကြအကုန်တိုင်းသူပြည်သားတွေအတင်းချင်းဆိုကြအဲ့ဒီလိုဆိုတော့လိုက်ရှာနေတဲ့ချိန်နော်သူရဲ့ဒီမုန်းကစားပွဲတငယ်ချင်းနော်အဲ့ဒီတငယ်ချင်းသောနကဆိုတဲ့ပုဂ္ဂိုလ်ဘယ်မှာရှိလဲရှိတဲ့နေရာကိုပြနိုင်ရင်ပြောနိုင်ရင်ရှိတယ်ဆိုတဲ့အကြောင်းပြောနိုင်ရင်အသည်ာတရားဆုချမယ်ဟုတ်လားတကယ်လို့အဲ့ဒီပုဂ္ဂိုလ်ကဘယ်လမ်းမှာရှိပါလဲလို့ဆိုလိုက်ပြနိုင်ရင်အသည်ာထောင်ဆုချမယ်ပါညာတော့တချင်းထဲမှာရေးထားတယ်ရေးထားတော့အဲ့လိုဆိုနေတာတစ်နှစ်နှစ်နှစ်လောက်ရှိတဲ့အချိန်မှာဒီဘက်ကသောနကသူရဲ့ဉာဏ်တော်နဲ့ကြည့်လိုက်ငါတကယ်ချင်းအချိန်ကိုလိုလေအမှတ်တရင်ကဟိုဒီရဒီချင်းကြည့်လိုက်တော့သူကအသက်ရွယ်ရမယ်50ကျော်60ရင်းရောက်ပြီကို60ရင်းရောက်ပြီဆိုတော့တော်တော်လေးလည်းအသက်ကကြီးပြီစိတ်သွားနိုင်ဘုံမပါတော့ဘူးမှန်လာလေနည်းနည်းကြောင်ငုံငငယ်တော့အစိမ်းမှာတော့တရားဝင်ရိုက်တော့မှာပေါ့မမင်းကဘယ်ရင်ဖြစ်တာမလားလို့လို့လားလို့ပြောပါလေအဲ့တော့မပြောဘူးမပြောဘူးသင်္ကြန်ရှိတယ်ဘယ်လိုအသက်အစိမ်းမှာပြောဘူးမပြောဘူးရှိတယ်မလားဘူးဟုတ်လားအဲ့ဒီလိုနဲ့ဒီတော့အဲ့တော့သူကအဲငါတကယ်ချင်းသူ့မှာနန်းဝင်ရွေးစရာနော်တားတော့လည်းရှိနေတယ်အခုစိတ်ကစိတ်ကြတဲ့ရွေးနဲ့ဖြစ်နေပြီအသက်ကလည်းကြီးလာပြီဟုတ်လားမန္တာလည်းကြတဲ့ရွေးဖြစ်နေပြီငါတရားဟောရင်တော့ဒီချိန်ဟောလို့ရပြီဆိုပြီးတော့မှသူကအပင်ရင်နဲ့ကြွလာပြီးမှသူတို့ကငယ်တော့ကတွေ့ခဲ့တဲ့ကြောက်တာပြန်လာပဲပေါ့လေကြောက်တာတက်မှတရင်လုံးအဲ့လိုသတင်းသုံးနေတဲ့အချိန်မှာကလေးလေးတယောက်ကဖြင်းရှာရင်းနဲ့ဖြင်းရောက်ောက်ရင်းနဲ့အဲ့ဒီသတင်းဆိုဆိုတော့ကဲသူတို့ပြောကြလို့ဆိုတော့အဲ့ဆိုတဲ့ကလေးကမင်းအဲ့ဒီဒိဗတိကတိတဲ့ငါသူ့ရဲ့မြေမုတ်ကစားတဲ့တငယ်ချင်းကိုရှာခိုင်းတာအဲ့ဒီမြေမုတ်ကစားတဲ့တငယ်ချင်းကိုရှာခိုင်းတာဆိုရင်ဟုတ်ပြီငါဒီသတင်းတင်ပြလိုက်မပြည့်မရင်ဒီသွားဆိုတော့ငါပဲဆိုကဲသွားတယ်ရှင်မင်းစီအဲ့ကလေးလေးကသွားတော့ဆိုပြတော့တော့ပြန်ပြီးခေါ်လာတယ်ရောက်ပြီဟုတ်တယ်တစ်ဆယ်လိုက်ပေါ့တစ်လိုက်ပွဲတော့ကုသေကပြောတာတစ်လိုက်ဟောမယ်လို့ပြောတာကုတစ်လိုက်ပွဲတော့တော့ဇာတာကမပြည့်သေးဘူးအဲ့တော့ရောက်ပြီနဥယျာဉ်ထဲကိုဟုတ်လားဥယျာဉ်ထဲကိုရောက်တော့သူ့ငယ်ချင်းနဲ့တွေ့ရအောင်မယ်ဆိုတော့ဘောင်းပြီကြောက်အောင်ပါရှင်မင်းတစ်ခါပဲကဲစစ်တယ်ကြည့်တယ်သူကဒုံဒုံရေးချရအောင်ပါနဲ့ဟာဟွာလို့အောင်ပါကြားတယ်ရောက်ပြီပေါ့ပြီဟုတ်လားဟောရောက်ပါပြီရောက်လေရောက်ပါတော့တွေ့လိုက်တော့ထင်သာတာကသူ့ငယ်ချင်းဆိုတော့ငယ်တော့ကတော့ညီညီမင်းသားပဲဆိုတော့ဘယ်တနိုင်ငံမှာဘယင်ဖြစ်နေလဲဘာအများဆုံးကြီးဝါးနေလဲဖြစ်လာတွေ့လိုက်တော့တာနာပေါ်ကကြီးတွေ့လိုက်တာဟုတ်တွေ့လိုက်တော့အဲ့မှာအယိုသေးပြီးပေါ့လေအစ်တင်ပြင်းသားတဲ့နေရာမှာတည်တော်တဲ့နေရာမှာထိုင်တော့ဟာအရှင်မယားနော်အရှင်မယားကဒီဥယျာဉ်ထဲမှာသတင်းသုံးနေတာသတိတော်ကိုစောင့်နေတာဆိုတော့အရှင်မယားဒီဥယျာဉ်ထဲမှာညကျင့်ဆက်ရတာအရှင်မယားကဗျာကြီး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 ဒီတော့ဘုရားတိတ်တာပါဘုရားကဆင်မြေဖြစ်တော့ဆိုဒီထဲမှာဆင်မြေလာပါတယ်ဒါလို့ဟာအဲ့တော့ဘောညာတော်ကြီးကပြည့်စရာဘုရားကြီးကဘာပြောလဲဆိုတော့အေးတဲ့ငါတို့လူလောဘဒေါသမောဟနော်ဆိုတော့ကိလေသာတွေကိုပယ်ဖြတ်ပြေးသားလူတွေအတွက်ကတော့ဘယ်မှာနေနေအရှင်မမြင်ဘူးဆိုတာမရှိဘူးတဲ့အာအသိအရှင်မြားတဲ့ဒီကြောက်ကြမမာကြီးပုံမှာဟုတ်လားအဲ့ရတယ်ဒီလိုတော့တက်တန်းဆိုတာလည်းကြီးလာပြီ။ကြောက်ကြမှာပါတင်းကအဲ့ရတယ်ဆိုဘယ်လိုလို့အဆင်ပြေမလဲ။အေးလောဘဒေါသပေါ်မှာရှိရင်အဆင်မပြေဘူးကွာ။လောဘဒေါသပေါ်မှာမရှိတဲ့လူတွေတော့ဘယ်နှနေနေဘယ်နှသွားသွားဘာလို့လို့ပြေပါဗျာ။ဒေါသလား။ပြေပါဗျာ။ကြည့်ရပါဗျာတဲ့အဆင်ပြားကိုကြည့်ရတာခုယဟန်အတွင်အပြင်ယသိယဟန်အတွင်ပြင်လဲဆိုတော့အဆင်ပြားမှာအပေါ်အပေါင်းတင်းလဲရှိဖို့မရဘူး။
တပည့်တော်ကြည့်ရတာရှင်ပြအချင်းပြန်စားလိုက်ကြပြတပည့်တော်မှာဆိုလို့ရှိရင်ဟုတ်လားเนาะဒီဗျာကြီးလည်းရှိတယ်ဟုတ်လားနန်းတော်ကြီးလည်းရှိတယ်တာသမီးကြီးလည်းရှိတယ်မိန်းကြီးမိန်းသားလည်းရှိတယ်တိုက်သူမိန်းသားလည်းရှိတယ်စီစဉ်ဥစ္စာလည်းရှိတယ်အိုးတပည့်တော်ဘုရားကြီးကတော်တော်ပြည့်စုံတာပဲရှင်ပြကြီးကတာအချင်းပြန်စားလိုက်ကြချောက်သွင်းလိုက်ကြဟုတ်လားမှန်ပါမှန်ပါအေးတဲ့ပညာမရှိတဲ့သူတွေအ
ya poko ga ma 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 shi da ko ya ta ba ya ti na da la ti na ba ya ti mo lo ga o shi tin na la shi tin na shi ba a ni ho la shi lo nen nen shi nen nen mo ku ya wo la ku ya ba ya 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 shi ya ba ya ba ma ma shi ba ma ba ya do ba la ba ba ya na so mi ya da lo mo no tu ye da mi da ri ai ku wi chao na mu ti ya နေဘလောက်တော့ကြောင်းသားမှုကြည့်အောင်လေးလဲဆိုပြီးတော့ခေါင်းသာတော့သဘေမထားနဲ့ပါပါဟုတ်လားသဘေထားခေါင်းပြရအောင်မယ်ပါပါဟုတ်ခေါင်းဆော်ရအောင်မယ်ဆင်းဆိုးရအောင်မယ်ဟာသူများမျိုးရောက်ကိုလိုက်ကြအောင်မယ်သူများရှင်ရောက်ကိုရှင်ရောက်လိုက်ကြအောင်မယ်ဟာခေါင်းဆော်ရေဘိုးကိုအောင်မယ်ခုတို့ဘာဘိုးမှာဟုတ်လားခေါင်းဆော်တရားလည်းမလို့ဘူးနော်သတိညိမာလည်းဥစရာမလို့ဘူးနောက်ဆန်တင်းစရာမလို့ပါဘူးဗျာတို့ပါလားပါပါဗျာတခုခုလုပ်လို့ပဲတဏှာသွားတော့ပဲဆိုရင်တင်းနေတာလေဘုရားမှာဖြစ်ရမလားအစင်မှာပြရမလားတအားအတွက်အစင်ပြမလားတမိအတွက်အစင်ပြအစင်တို့အတွက်အစင်ပြအိုးဆုစက်တွေထက်နေတာသုံးပါလားငါတို့မှလေတဲ့သူများလူတာစားတယ်သူများလူတဲ့နေရာမှာနေလာဖြစ်တဲ့အတွက်ဘာမှဥစရာမရှိဘူးအစင်ကစိုးကံကြွားတယ်ဆုံးစားတယ်နော်ကတ်တဲ့ဟာစားတယ်လူတဲ့ဟာစားတယ်စားပြီးရင်ဟုတ်လားနောင်ရည်ကြောလည်းပူဇော်ရမလို့လက်ညာကြောလည်းပူဇော်ရမလို့နောက်မှအတော်လည်းပူဇော်ရမှာပါဗျာ။ညာပါတယ်။ဟုတ်လား။မနက်ညာပါနဲ့စားရပါ။နော်။တပတ်ပါပါနဲ့စားရပါ။နောက်ကဘယ်လိုလုပ်ရမလဲ။ဒီလိုချိန်ရဲ့ဆိုရင်တော့ခုခေတ်ခုကာလချင်းစီးပွားရေးရန်ရန်နဲ့ငါတို့ဘယ်လိုလုပ်ရမလဲ။နော်။ချိန်ကလေးရတဲ့ရောက်စားရမဟုတ်။မပူရဘူးလား။ညာပါတယ်ဗျာ။ပူဇော်ရမလို့ပါဗျာ။ဟုတ်လားကတ်တယ်လို့ရှိရင်စားနောက်ဆောင်ပြာမာကပိသာဟုတ်လားကတ်တယ်လို့ရှိရင်တပည့်ရေးချင်းတော့ဘောပါလားပါပါတယ်ဒါမှတဲ့ချိုးတယ်ချွေစတာတော့တိတ်စီကြတာမရှိတဲ့အတွက်နဲ့တောင်ကဲ့သို့ပို့သွားတယ်ပေါ့ဘာမှပူစရာပေါ်နေတဲ့စီပေါ်လာတဲ့နေတဲ့စီနေလို့ရတယ်လုံးချင်တာလို့မင်းလုံးချင်တယ်လို့မရပါဘူးဗျာဒါကလားရှင်ပြန်လို့ဆိုတာပေါ့အတော်မင်းမမဆိုသူ့ဘယ်သူများလောက်တယ်သူများဘောင်းကလောက်တော့သူ့ဘယ်သူများလောက်ကြံလဲဟုတ်လားသူများအတိုင်းကျတော့သူ့နိုင်ကျင်တဲ့သူများပဲတိမ်ပေါ်လာဆိုသွားမယ်ဆိုလိုလိုရေးကြတာနဲ့ဘာလို့ရတာနဲ့ဟုတ်လားတို့တွေများဘာမှချက်စရာမလိုပါဘူးဆိုက်သူလိုပေါ်တယ်မနေ့ကသူ့ဦးစင်းကထားတယ်ပေါ်မှာဟောတာဟုတ်လားထားတယ်ဆိုတော့မြို့ကိုတရားဝင်တိုင်းဆက်လာငါတို့မြို့မှာဟောတယ်မနေ့ကဟောပြတာနဲ့ညခဏလေးကြောက်ကြရင်တော့မနေ့၃နာရီဝတ်ထလာတဲ့သူဒီမှာဟောတယ်ဟုတ်လားနေ့ရက်နေပြီးလို့ရှိရင်ကိုယ်ရဲ့နေညကိုကွာတော်ဝဲဟိုဘက်ကယွာမီမောင်းကဟောမယ်ဟောပြီးရတဲ့ညာမင်းချင်းပြန်ထွက်သွားတော့မြင်းကြီးနားကိုသွားဟောမယ်ဘယ်အချိန်ပြန်မှာမလဲမိမဲ့ဖြစ်ရှိပါဗျာဟုတ်လားဘယ်တော့ပြန်မှာမလဲဟုတ်ပါဗျာဟုတ်လားပါဗျာခုမှဘဝနဲ့ဒီကဘာလဲတရားပွဲတော့ကြာရမလားဟုတ်လားခုံးကြီးလေးဖြစ်နေတာတော့မသိဘူးဟုတ်လားတရားပွဲတစ်လုံးကြာသလားဒီချိန်ကြီးပြန်လာအောင်ဘယ်သွားနေလဲသက်သနာတက်တော့မယ်ဟုတ်လားတို့ဘယ်ကောင်းသွားဘယ်လာလာတော့ဒီကမှဘာမှမေးမလို့ရှိတာညီကတော့နှစ်ပါးလုံးဒီရောက်နေတာဆိုအေးစေးပဲဟုတ်လားသူနဲ့ပေါ်ရရလည်းတိတ်ကြီးတွေ့ရတာမဟုတ်ဘူးဒီလိုလေးကြုံတဲ့နေရာမှာရှေ့နဲ့နောက်နဲ့ကြုံလို့နော်အဲဆုံးသွားတဲ့အချိန်လေးပဲခဏလေးတွေ့တွေ့လိုက်ပြီတွေ့ပြီးကုလားကုလားကိုသွားကုလားကုလားကိုသွားတစ်နှစ်ပါလုံးဒီလိုနေရဟုတ်လားပြောတော့ကောင်းနေနေတယ်ပြောတာအော်ကြောင်းရောက်တော့လေသူကခေါ်တာပါကိုကအောက်ထားမှာသူလည်းသူ့လို့သူလို့ကိုလေးကိုလို့ကိုလို့တနေကုန်လို့နေလို့လည်းခါမပြေနေတာတွေ့မတွေ့ရလို့လည်းရောက်ပြီပါလို့လည်းမမွေပါဘူးဘယ်နေရာရှိလို့ဘုံကြီးဆိုတော့ဘုံကြီးတို့ဘယ်လိုပါပေါ့ဟုတ်လားကဲအေးစမ်းနေတဲ့တပည့်တော်တော့အေးစမ်းနေမှာဖြစ်ပါဘူးအေးကွာတဲ့ကိလေသာစိတ်တိမ်ပုစ္ဆာဆိုတာရှိရင်ရှိတယ်လားမဖြစ်ဘူးဘူးလားတဲ့မရှိရင်မရှိဘူးလားအေးကြမ်းအခုအချိန်မှာပါတကယ်ချင်းဟုတ်လားတကယ်ချင်းဒီရွယ်မှာမင်းလူဘဝဒီရလာတဲ့အခိုက်မှာလူဘဝရလာတဲ့အခိုက်မှာမင်းဒါနသီလဘာဝနာဆိုတဲ့လူဘဝရဲ့အနှစ်သာရကိုမင်းလောက်ရမယ့်အချိန်ရောက်နေပြီ
민다의뜸이인생과인해넘어면세이마호도우뭐묘우냐묘바라야묘로들어가서래서마하우好吧，不是你那个咱那底下搞完那里做的，底下做广东的，你老多啊，阿拉姆，喏，大爷都没有西瓜叶的，大爷都没有西瓜叶的，不老好呀。是你那个了吧？好了，你老多啊，是你说老没啊，大爷的呀，我把那土坡我阿拉姆呀，好了，一嘛阿拉姆去姆，好了，大家都没把你忘了没？没苦的，家里的身体有啥的，带你的。没做八个啦，有房有家的啦，哎呦，这是要不得了，心里有多少道理？哎，我们那里就农民们，都农民下面那现在有啥的有，能不挖的有房不？家的啦，没家的能不挖的有房吗？家的，现在不啦？哎，你刚才现在把我那里有，你钱包都有没钱了嘛喽？心里有多少的？对啦。我们那里做黄豆不叫你的，好了，你先帮我有没先弄完了，不叫你。怎么办的呢？哎呀妈！哎，我们嘛，别家人哦，别家兄弟家，我们嘛，你哪方面在搞？哎，到我家来搞的，别家搞的，那我们嘛，不能玩的。哦，你你呀嘛，生意的嘛，生意的嘛，牛了，生意的嘛，生意嘛，牛了。哎，你现在你有不多少年来做，几十万块钱？啊，你呢？几十万，几十万，几十万出来了啊！现在几位？白天苗了，你白苗了，白天苗了，你白苗了呢？现在几位都几位了？哎，现在银行几苗嘛？报来的，报了，多少多少报名刷来的？啊，打的打路，呀，喏喏，一刷不进，你一天到来，喏，啊，打的是白刷呀，打的刷，哦，现在来呀，啊，都不玩了嘛？你现在一年够忙不？忙了。哎呀，出来呗！谁来做啥的？也没意思。地基啊，啊，标地标那个是啥？没得交的。没交的。哎呦，在哪里上来？也没到来。你还有新的衣服吗 ？A 来，啊不 ，A 来，上来，标来，我给搞来，啊，标你啊，标你啊。哎，你别听啊，你别别瞄瞄瞄瞄哪里？好了，给家里面没玩用，本来啥也不。喏，你现在呀，你做也是娃娃，白天混，白天混嘛，好了。哎，我你现在讲你啊，喏，这边呢，三阴道阴，三阴道阴呢，啊，你看这些你都跟人玩要不？哎，你跟人玩要不要钱嘛？地基变没输赢，公共变路，一样没一样没？嗯，一样有啦，一样没？单位基础的怎么卖的？嗯，变没变的啦？变没变？没变。地沙不土沙，马沙不土白沙，马沙大地啊，白土嘛够嘛，好不？好了，马白沙、马沙沙、白土嘛够嘛，好不？好了，马地要得白沙是得十年，大哥，那要了，大哥，我跟你要吧，弟弟，跟你要吧，我跟你一年就连，那现在你要加了咯，对呀，加了，弟弟，那你。三，那玻璃抽，抽什么？打的，肚子是啥的？本来一年我都别给你加了，加了也行啊，我说了我不要，好了，到了我不要嘛，就是什么口干的呀，牙齿的呀，是不是啊？我需要的是要这样哈，大姐啊，这裤子都加好了，那牙齿都加了吧？那时候他爹妈没找人，都在你家帮忙做点，点到本来的，叫什么？本来人要多少？啊，媳妇点到来干。农民，啊，哪会变了嘞？我变来变变来变阴变阴变阴的，啊，到你尿，啊，到你裤脚嘛。本来的家里没得要的。这个路啊，都泥瓦马路啊，本来瓦马路啊，变没输赢。变了呀没呀？哎呦喂，等一等，好了，没呀他的，谁的欧啥说的，谁的搞的没？把你录，不拜你啦，不拜你，好啦，不拜那个，哪里本来的没有抓你，你阿婆，你阿婆我没有抓你嘛，没偷呀，地呀，没呀，呀哦，吓死你，我丢啦，不丢我录，阿婆话的说的，没哭话的说的，打他们一起殴杀。
กูปายมั้ยล่ะไม่ปายครับเย้ล่ะเย้ครับปายแล้วไม่ปายเย้ครับเย้ไอ้นี่อาญานี่กูตะตะลงแท้ๆเอาลูกไม่ปายครับกูมา800ตียาสุดแล้วติปิงไกจุนอสัจเนี่ย800ตียาโหสุดแล้วทานะตีละภาวนามีคู่อาฆาเสียชาโกชาครับตบออกมาล่ะครับตะชาลงซี้ซี้ลาล่ะกว่าเนี่ยซี้ซี้ลาได้เฉยมาเหมียวลาได้เฉยมาเมเบเฉยมามาถ้ามาเปลี่ยนอย่าไปเลยอะคู่เฉยมาเมปินเหลนว่ามายောက်เลยเฉยมาถ้าเปลี่ยนมีเลยไอ้นี่ชี้หานี่ฮะล่ะไอ้นี่ชี้หามีเลยน่ะกูไม่เตะด้วยจี้มาขึ้นเตะด้วยตัวเบเฮ้นี่ไล่ก่อนเป็นเลยนี่ไล่ก่อนเนี่ยด้วยเตะจริงๆไม่เตะอยากอ่ะอะคู่เมเลยเปลี่ยนเลยว่ายောက်ไม่มีပစ္စေကဗုဒ္ဓံကဘုသူ့ကိုပြောတာဘယ်ရောက်ပြီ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 တော်တော်လုံးရတာတဲ့သာသမီပစ္စည်းဥစ္စာစီးစိမ်ဥစ္စာတွေကိုเนาะငါးပိုင်းသာဆိုင်ရယ်ဆိုတော့တသက်လုံးတန်နေတဲ့နေရာမှာဒါကြီးကမြဲတယ်ချိန်ပြီးတော့မှဆက်လိုက်မသွားနဲ့ဥမာမှာဥပမာပစ္စည်းရောပါဘယ်စီးစိမ်ကောင်းပြီးအသာအစာတွေပြုတ်ကြတယ်လို့ဒီသာသမီပစ္စည်းဥစ္စာတွေကလည်းဒီတိုင်းဒီမှာလားပျက်စီးမှာပျက်စီးပါမှာအဲ့ဒီပျက်စီးတော့မှာဆိုတော့ပျက်မပျက်စီးခင်ကလေးပါဒါတွေကိုအခြေခံပြီးတော့မှဒါနာသီလဘာဝနာဆိုတဲ့ထောက်ရတီးရအားကိုးရမရှာနိုင်ဘူးလားသဘောပါလားသဘောပါဗျာအဲ့ဒီမှာပြောပြောတော့ဘာဖြစ်လဲဆိုအရှင်မင်းကအိုးအရှင်မင်းကဘာလို့ရှောက်ကုန်လဲပုံကကြီးပြီဟုတ်လားတတိယကဘယင်းလေးဘာဆိုင်လို့လဲဟုတ်လားဘာဆိုင်လို့လဲအေးဘာမှမဆိုင်ဘူးဆိုလဲသဘောပါပဲနော်တန်တရာအတွက်လူ့ဘဝကြီးရခဲ့မှာဒါနသီလဘာဝနာသီလသမာဓိပညာတွေကြိုးစားနေဖို့အတွက်တတိယမိရပါခမင်းကလက်မတော်ဘူးဆိုလဲပြန်လာဖို့လေဆိုတော့မှာတောမကပစ္စည်းကဘုရားဇံဘယင်းနဲ့ထပြီးတော့မှာကြောက်အဲ့လိုကြောက်ရတဲ့အချိန်မှာသူ့ခေါင်းပေါ်ကဖြတ်သွား။ရှင်မင်းရဲ့ခေါင်းပေါ်ကဖြတ်သွား။ဖြတ်သွားတဲ့အချိန်မှာရိုးရိုးမဖြတ်တော့ချိန်မနဲ့ချိန်မျိုးစမ်းမှာဖုံလေးတွေယူသွားတော့မှာအဲ့ဒီခေါင်းပေါ်မှာဖုံလေးချိန်ကြတယ်။ဟောဖုံလေးချိန်ကြတော့မှာကဖုံနေကြတော့ချိန်လိုက်တော့ပစ္စည်းကပို့တာကြောက်သွား။တော့ဟမ်ဒင်းတဲ့ငါလေးကငယ်တော့ကရင်ကစားပေါ်သားပဲ။ဟုတ်လား။သူ့ခေါင်းအားရှိတော့ငါခေါင်းအားရှိတယ်။သူနဲ့သားနဲ့အပြိုင်ကျဲလာခဲ့တယ်။အခုသူ့မှာတော့เนี่ยเปาะบ้าไปแล้วมาเปลี่ยนมาเลยครับเอาล่ะเลยเนี่ยมาง่ามาတော့ตะกอนพี่อ๋องๆไม่คุ้มไหนหรอกครับพ่อเหรอเนาะตู้มาတော့ลุ้นละไล่นะง่ามาတော့เนาะอนาคตฝ่ายนี้กูตั้วกันไล่ทั้วลูกไม่เอาครับยัดล่ะไม่เอาหูมาတော့ตั้วกันไล่ทั้วเลยนะเนี่ยเปาะบ้าไปแล้วกูตั้วกันอย่าตั้วเลยเราดูโดชินอ่ะตั้วแล้วดูมาเข้าเสร็จมาดูเสร็จสิแม้ดูอยู่สู่แม้ดูผิดล่ะအဲ့ဒီငါမတော်တော့ကောင်းချက်နဲ့ပြတ်နေလို့ငါတဏှာမလို့မိဖုရားကြီးကတို့စားရတာတို့မိမိမင်းသားတွေကတို့လုံးချင်နိုင်ရလို့ဘွားချင်နိုင်ရလို့မရဘူး။အော်အတော်အဖွဲ့တွေဟာအင်မတန်ဆင်းရဲပါလားလို့အဲ့ဒီစားမှာထိတ်ကြမှာပြီးတော့ဟုတ်လားဟုတ်ပြီဒါတော့ငါတကယ်တည်းကငါ့ကိုတတိလာပေးရမယ်ဒီအနောင်အဖွဲ့တွေဟာနောက်ဖွဲ့နောက်ဖွဲ့သလောက်မလွတ်လပ်ဘူးမငြိမ်းချမ်းဘူးဆိုတာမသေးကြဘူးလားသေးပါဘူးသေးကြတယ်ဒါတော့ငါအနောင်ဖွဲ့တွေကလွတ်အောင်တန်ត្រာအတွက်နော်ငါ့မှာအထုပ်ထည်ပါလာအောင်ငါသီလသမာဓိပညာဒါကသီလဘာဝနာတွေခုစိတ်ကစပြီးလွတ်လုပ်တယ်ဆိုအဲ့ဒီဥရှင်တွေကဒီမပြောင်းလဲနဲ့ရသေးဘူးတော့ဘောတော့မယ်ဆိုတော့လေချက်ချင်းဟုတ်လားလုံးဝပေါ့လေအဲ့ဒါကဘုရားအလောင်းကိုဘာလဲဘုရားအလောင်းဆိုတော့ပစ္စေကဘုရားတော့မဖြစ်ဘူးပေါ့အဲ့ဒီမှာအချက်တွေအချက်မြတ်တွေသီလသမာဓိပညာအချက်မြတ်တွေကြည့်ပြီးတော့ तू ကဓမ္မကိုတောက်တာသဘောပါလားပါပါဘုရားတော့အဲ့ဒီတောင်းကဇတ်အလိုရတော့ဓမ္မကြီးရောက်သွားတော့ပြီးပြီပေါ့အဲ့မှာမြတ်စွာဘုရားကပြောတယ်အေးဟေးတဲ့အခုလဲပြင်လဲဝရောက်နေပြီဟုတ်လားနေလာမြလာမသိဘူးသိတော့မယ်ဆုံးမှာလုံလောက်စရာ800တီးရတီလသမာဓိပညာအာဟုရရပါလားမရသေးရင်ရအောင်တော့ကြီးမိုက်လို့မဖြစ်စေနဲ့သဘောပါလားပါတယ်ကြီးမိုက်ပြီးတော့သွားတော့အခုတော့လက်တိုင်းသမီးစီဝါရ
င်ကြောင်းမှာဆိုတော်တော်လုံးလေဘုရားကြီးမိုက်ကပြလေရဲ့မြို့မှာဒင်းတော့ကဒဲအိုးကွာရှင်းလားဘယ်လိုဓာတ်လေးပြောရလို့မှာဒဲအိုးလို့ပြောပါလေအမှန်နဲ့ကဏ္ဍမှာဟုတ်ဒဲအိုးဆရာတော်ကဟုတ်လားအဲဒဲအိုးဆရာတော်ကတော့အချိုးပိတ်ဆက်ပေးခဲ့တာဘယ်သွားမှာအဲ့တော့တော်တော်တော့ကဒဲအိုးရောက်ရှင်လာတာနိဗ္ဗာန်ရောက်ရှင်လာနိဗ္ဗာန်ရောက်ရှင်ရေလူဘဝခဏကလေးပါဆိုတာမမေ့နဲ့မမေ့နဲ့ဒါနသီလဘာဝနာသီလသမာဓိပညာတွေကိုကျင့်တယ်မကျင့်နဲ့ကျင့်တယ်ပါတယ်ဒါနသမာဓိပညာတွေကျင့်မယ်ဆိုတော့တတိထာဝရိယဆိုင်ပညာနဲ့တတိဝရိယပညာနဲ့ကြည့်လိုက်တော့ဘယ်အရာမြဲလဲဘယ်အရာမှအရာကြီးဆိုတာမရှိဘူးအားလုံးကဒါလေးကိုခဏလေးနဲ့ကြည့်တယ်ဖြစ်ပြီးတော့ဖြစ်ပြီးတော့ဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကမင်္ဂလာသစ္စာအမှန်သိတဲ့ဉာဏ်ကဒီဘက်ကလောဘဒေါသမောဟလောင်းမလားဘာသစ္စာသိပါလေသမုဒိယသစ္စာသိရင်နောက်ဒုက္ခရောက်ရစီသေးလားနောက်ကံရောက်ရစီသေးလားနောက်ကံမလာတာကဒီလောဘသစ္စာဆိုတော့သစ္စာမနဲ့ချက်ကဲအဲဒီကလောဘသစ္စာလေးရဲ့ပဉ္စဉ္စကပြီးတန်တရာဘုဆင်းရဲကလွတ်မြောက်အောင်လူ့ဘဝရတဲ့ခဏလေးကိုခဏလေးပါပဲလို့နှလုံးသွင်းပြီးလွတ်မြောက်မိမိတို့ရဲ့သီလသမာဓိပညာကိုကောင်းစွာဖြည့်ကျင့်ကြပါလို့တိုက်တွန်းရင်းအချိန်နဲ့ပို့သွားပြီလို့ဒီနေ့တရားဝဲဤညနဲ့တော်ကြအောင်လို့